ဘောရသဘောဒီကုလုံးပြန်သွားအောင်ရှိပြီတော့နော်ဘောရသဘောကဒီကုလုံးကိုပြန်ထန်သွားပြီခန္ဓာကိုယ်ကြီးပေါ်လာပြီဆိုလို့ရှိရင်တော့ထိုယောဂဝတ္ထပုဂ္ဂိုလ်ရဲ့တန်တန်အစဉ်ဝါယောဓာတ်ကထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောပထဝီဓာတ်ကမာရတဲ့ဘောကျန်းတဲ့ဘောလေးတဲ့ဘောပြော့တဲ့ဘောချောတဲ့ဘောပေါ့တဲ့ဘောပေါင်းလိုက်တော့ဓာတ်ပဏကုရသွားတယ်နှမျိုးနော်သဘောတရားကရှင်မျိုးရသွားပြီအဲဒီသဘောတရားရှင်မျိုးရနေတဲ့ယောဂီသူတော်ကောင်းကနောက်ထပ်လွယ်ရကတော့သိသောတဲ့ဘယ်ဘက်လေဝါလေးပေါ်မှာညာဘက်လေဝါလေးကိုပြန်လည်လှမ်းပြီးတော့ဖြတ်ကြည့်ပါအူရတဘောလွယ်လွယ်ကူကူနဲ့တွေ့တယ်ခန္ဓာကိုယ်မှာပညာကမစုပ်ပုံမှုထင်ရှားတဲ့နေရာကစပြီးဘူရတဘောတကုံလုံးမြင်အောင်ရှိနိုင်ပါ रे ဘူရတဘောတကုံလုံးထင်ရှားရှားတွေ့ပြီဆိုရင်အေးတဲ့သဘောစိတ်ရှိအောင်ဝင်လေနှာတိကျစိတ်ကြည့်ပါအေးနေဒီလိုအေးမှုထင်ရှားတဲ့နေရာကစပြီးအေးတဲ့သဘောကိုတကုံလုံးမြင်အောင်ရှိဘူမှုသဘောအေးမှုသဘောကပတ်တယ်လေဒီဇောတဖြစ်နော်။ဆုံးလိုက်တော့ပထဝီဓာတ်သဘောတရား6မျိုးဒီဇောတသဘောတရား2မျိုးဝါယောဓာတ်သဘောတရား2မျိုးအားလုံးသဘောတရားဘယ်နှခုရလဲ7ခုနော်။ဟင်10မျိုးသဘောတရား10မျိုးရပြီ။ထိုချင်းကမထိုယောဂီပုဂ္ဂိုလ်ကအဘောဓကိုဆက်ရှိနိုင်ပါတယ်။ဘာကြောင့်ဒီအဘောဓကိုနောက်ထပ်နေရတယ်လဲဆိုတော့အကြောင်းရှိပါတယ်။အဘောဓဆိုတာကကလတ်တူကြီးကျန်ဓာတ်သုံးပါးကိုသူကဖွဲ့စည်းတဲ့သဘောသို့မဟုတ်ဒုက္ခရင်ကယုတ်စီးစိတ်ဝင်နေတဲ့သဘောဖြစ်တယ်။ကျန်တဲ့သုံးပါးတစ်ပါးတော့လည်းကောင်းနှစ်ပါးတော့လည်းကောင်းသုံးပါးလုံးတော့လည်းကောင်းမထင်ရှားခဲ့ရင်ထိုအဘောဓကိုလည်းလည်းကိုယ်ကိုယ်နဲ့ယောဂဝဒရာပုဂ္ဂိုလ်ကရှုလို့ရဖို့ညာနည်းနည်းချင်းချင်းမှုရှိပါတယ်။ဒါကြောင့်ဒီအဘောဓကိုနောက်ဆုံးထားကြပါတယ်။အဘောဓကဘွယ်ယိုစီးတဲ့သဘောဘွယ်စီးတဲ့သဘောဖြစ်ခြင်းကြောင့်ထိုသဘောတရားကိုဘယ်လိုရှုမလဲလို့ဉာဏ်အဲ့ဒီခုရခဲ့တဲ့ပထဝီဓာတ်သဘောတရားကမာကျန်လေးကြွချောပေါ့6ခုဒေဇောဓာတ်သဘောတရားကပူရဲသဘောအေးရဲသဘော2ခုဝါယောဓာတ်သဘောတရားကထောက်ကန်တဲ့သဘောကျွန်းကန်တဲ့သဘောသဘောတရား2ခုပေါင်းလိုက်တော့သဘောတရားဘယ်နှခုလဲ10ခုဒီသဘောတရား10ခုကိုထပ်ခါထပ်ခါရှုပါဒီဆုံးကောင်းဆုံးခေါင်းကနေကြည့်တော့ကောင်းကနေကြည့်တော့ဂျင်းဖာများစွာတက္ကတက္ကရှုခဲ့မယ်ဆိုရင်ဘာဖြစ်လာမလဲဖွင့်စည်းတဲ့သဘောဉာဏ်မှသင်္ချာလက်တတ်ပါတယ်အကယ်၍များနိုင်ဝဲလောက်ဖြစ်စေသို့မဟုတ်တစ်ထိုင်းလောက်ဖြစ်စေဒီသဘောတရားစေကုကိုတက္ကတက္ကပင်ရှုနေတော်လည်းပဲဖွင့်စည်းတဲ့သဘောကလွယ်လွယ်ကူကူနဲ့မပေါ်ခဲ့ဘူးဆိုရင်ဘာလုပ်ရမလဲကျွမ်းကန်တဲ့သဘောနဲ့မာတဲ့သဘောနှစ်ခုကိုဥစားပေးပြီးရှုကြည့်ပါကျွမ်းကန်တဲ့သဘောနဲ့မာတဲ့သဘောနှစ်ခုကိုဥစားပေးပြီးရှုလိုက်ရင်လည်းထိုပုဂ္ဂိုလ်သည်ဖွဲ့စည်းနေတဲ့သဘောဒီကုလုံးကိုကျိုးနေတဲ့သိထားတယ်ဖွဲ့စည်းထားတဲ့သဘောပေါ်လာလိမ့်မယ်နမူနာဖြစ်နေသိနေဆိုရင်ဘယ်ဘက်လက်ကောက်ဘုကညာဘက်လက်ကလေးနဲ့ဆုပ်ကြည့်ပါညာဘက်လက်ဝါးနဲ့ဆုပ်ကြည့်အဲ့ဒီလိုတင်းကျပ်ပြီးနေတဲ့ကျိုးနေသိတာတော့ဖွယ်သိတဲ့သဘောတစ်ခုလုံးသင်္ချာနာလိုက်ဖွယ်သိတဲ့သဘောကိုတချို့နေရာများမှာအာဘန္ဒနလက္ခဏာဆိုပြီးဒီလိုလဲအထက်ကရာများကသုံးထားပါတယ်ဖွယ်သိတဲ့သဘောလက္ခဏာလို့ပဲသုံးထားတယ်သို့သောလက္ခဏာရတ္တပိစုကရံပရထံရှုပဲကြတော့ဒင်္ဂတိပိစုပ္ပဌာနာဒင်္ဂဟပိစုပ္ပဌာနာကလတ်တူဖြစ်နေတဲ့ပထဝီဓာတ်၊ဒီဇောဓာတ်၊ဝါယောဓာတ်ဒီဓာတ်သုံးပါးကိုပေါင်းစုဖွဲ့စည်းပေးတဲ့သဘောပိစုပ္ပဌံအဖြစ်နဲ့ဖွင့်ဆိုထားတယ်။ပိစုပ္ပဌံကရှုနေတဲ့ယောဂီဉာဏ်နဲ့မှသင်လာတဲ့အချင်းရာပါပဲ။အဘောဓာတ်ကိုရှုနေတဲ့ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်နဲ့မှဒီအချင်းရာသင်လာလိမ့်မယ်ဆိုတော့ဘယ်ခါကောအတုတ္တိညွှန်ထားတယ်လို့မြင်တော့
ယုတ်ကလကလေးတွေနင်းတဲ့အပိုင်းကိုညှင်းထားပါတယ်။ယုတ်ကလတွေမမြင်ခင်ကုလိုအပိုင်းမှာယုံကြည်တဲ့သဘောကရှိလို့ရတာသိသင်ချားတယ်လို့ပြောလို့များ။ဒါပြင်နဲ့ယုတ်ကလကလေးတွေကအလွန်သိငယ်တော့သိငယ်တဲ့ယုတ်ကလကလေးတွေကိုမြင်တွေ့နေတဲ့အချိန်ကဒီယုတ်ကလတစ်ခုတစ်ခုအတွင်းမှာပဒဝီအာဘောတင်းသောဝါရောအစရှိတဲ့ဒီတသဘောဝလေးတွေကိုခွဲခြားသိကြပြီးဉာဏ်နဲ့ရှုတဲ့အပိုင်းမှာယုံကြည်မှုသဘောတည်းဒီဖွယ်သိမှုသဘောကပုံပြီးသင်္ချင်ချင်းတွေ့တယ်။အဲဒီလိုတွေ့တဲ့အချင်းကြောင့်အတ္တကရံဆရာတော်ကဒီသင်္ခါဟပိစ္စပ္ပန္နာဆိုပြီးတော့ကလတ္တုဉာဏ်ယုတ်တရားဉာဏ်ဓာတ်သုံးပါးကိုဖွယ်သိပြီးတဲ့သဘောသို့ဟုတ်ကလတ္တုယုတ်တရားတွေကိုဖွယ်သိပြီးတဲ့သဘောဆိုပြီးယောဂီညာမှာသင်လာတဲ့ဥပဒ္ဌာနာကာရပိစ္ဆုပ္ပန်လို့ခေါ်ဆိုအပ်တဲ့ပိစ္ဆုပ္ပန်အနေအချင်းအဖွင့်ဆိုရေးသားထားပါတယ်။အဲဒီဖွင့်စည်းတဲ့သဘောကယောဂီဉာဏ်နဲ့မှသင်္ချာလာပြီးဆိုရုပ်စီတော့သဘောပြောင်းဆိုင်နေပါလေ။ယောဂီပုဂ္ဂိုလ်ကအကယ်၍မြတ်ပေါ်လေ။32ခုထာတဲ့ကငွေတို့ချွေးတို့တလိတို့ကြီးတို့အစရှိတဲ့ဒီအာဘဂဝဒတ္တ12ခုကိုစနစ်တကျရှုထားတဲ့ယောဂီပုဂ္ဂိုလ်ကဒီချိန်ကမှဖြစ်ပါစေလွယ်သွား။မကျွတ်တတ်တဲ့ယောဂီပုဂ္ဂိုလ်ဖြစ်ခြင်းတော့သွားအတွင်းပါအတွင်းတည်မြဲယူကြနေတဲ့နေရာလောက်ကနေစပြီးတော့ယူရှိတဲ့သဘောကိုရှုကြည့်ပါတကူလုံးစည်းစင်းနေတဲ့သဘောကိုညာနဲ့စိုက်ကြည့်စိုက်ကြည့်လိုက်လို့မှလွယ်လွယ်ကူကူနဲ့မတွေ့ဖြစ်နေပြီဆိုရင်တော့သဘောကိုမလုပ်ရမလဲဘူးတဲ့သဘောလေးနဲ့ပဲဖြစ်စေအေးတဲ့သဘောလေးနဲ့ပဲဖြစ်စေသောမဟုတ်ဒုက္ခနဲ့သဘောနဲ့ပဲဖြစ်ဖြစ်ကြံတတ်တဲ့ခုခုနဲ့တွဲပြီးရှိပါအေးတဲ့သဘောပူတဲ့သဘောတွေကမိမိကလွယ်လွယ်ကူကူရှုရတတ်တဲ့ယောဂီပုဂ္ဂိုလ်အခုရှုရတတ်တဲ့ယောဂီဖြစ်နေခြင်းကြောင့်ဒီပူတဲ့သဘောအေးတဲ့သဘောတစ်ခုနဲ့ပဲဖြစ်ဖြစ်တွဲတဲ့သဘောနဲ့ပဲဖြစ်ဖြစ်တွဲပြီးရှုလိုက်တယ်ဆိုရင်ဒီယုံကြည်နေတဲ့သဘောတစ်ခုကိုလည်းညာနဲ့မှလွယ်လွယ်ကူကူနဲ့တွဲနိုင်ပါတယ်နော်ယုတ်စည်းတဲ့သဘောကိုတော့ပက္ခရဏလက္ခဏာဆိုပြီးတော့ဒီလိုသက္ကရာမြတ်ကဖွင့်ဆိုထားတယ်။ယုတ်စည်းတဲ့သဘောဖွင့်စည်းတဲ့သဘောကအဘောဓာတ်။ပေါင်းလိုက်တော့ဓာတ်ဘယ်နှပါးဖြစ်သွားလဲ။ဓာတ်ကြီး၄ပါး။သဘောတရားက12ခု။အဲဒီ12ခုကိုခုဘုန်းကြီးပြောခဲ့တဲ့အစဉ်အတိုင်းပြန်ပြောမယ်ဆိုရင်တွန်းတာကစရှုထားတယ်နော်။တွန်းတဲ့သဘော၊မာတဲ့သဘောကျမ်းတဲ့သဘော၊လေးတဲ့သဘော၊ထောက်ကန်တဲ့သဘော၊ညှော့တဲ့သဘော၊ချိုးတဲ့သဘော၊ပေါ်တဲ့သဘော၊ပူတဲ့သဘော၊အေးတဲ့သဘော၊ဖွဲ့စည်းတဲ့သဘော၊ညှို့စည်းတဲ့သဘော၊ပေါင်းလိုက်တော့ဘယ်နှခုလဲ၁၂ခု။အဲဒီအစဉ်အတိုင်းလေးလဲပထမအဖြစ်ချင်းရှိနေပါနော်။အဲဒီအစဉ်အတိုင်းတွက်လာပြီဆိုလို့ရှိရင်တော့ဘုရားဟောဒေသနာကမှလို့ခေါ်ဆိုအပ်တယ်ဘုရားဟောဒေသနာခြင်းအတန်းရှုခဲ့ကိုပြန်ကြောင်းပြီးရှုဖို့ရန်အတွက်အထက်ကရတိပံမြတ်ကဖွင့်ဆိုထားပါလေဒီလိုဆိုရင်ဘုရားဟောဒေသနာတော်မှာကဘယ်လိုဟောထားတယ်လို့သိဖို့မလိုဘူးလားလိုတယ်ဘုရားကဥနာသပရံဘိကဝေဘိကုဣမမေဝကာယဓာတုသောပိသဝကတိအတ္တိဣမသမိန်ကာယပထဝီဓာတုအာဘောဓာတုဒေသောဓာတုဝါယောဓာတုတိဆိုပြီးဒီလိုဟောထားတယ်။ဒီခဏအိမ်ကြီးထဲမှာဉာဏ်ကြီးဟူသောလက်ကလေးတွင်းပြီးတော့ရရင်ရတဲ့အတိုင်းထိုင်ရင်ထိုင်တဲ့အတိုင်းအိမ်ရင်အိမ်တဲ့အတိုင်းသွားရင်သွားတဲ့အတိုင်းဉာဏ်နဲ့စိုက်ကြည့်သမ်းပါကြည့်လိုက်ရင်ဒီခဏအိမ်ထဲမှာပထဝီဓာတ်အာဘောဓာတ်ဒေသောဓာတ်ဝါယောဓာတ်ဆိုတဲ့ဒီတန်ကြီးကိုရှိတယ်တွေ့လိမ့်မယ်လို့ဒီလိုဟောထားတယ်။မြေအောင်လေးပြုဖို့ဉာဏ်ကြားထား။အဲဒီဟောစဉ်ကပထဝီဓာတ်၊အာဘောဓာတ်၊ဒီဇောဓာတ်၊ဝါယောဓာတ်ဖြစ်ပါတယ်။အဲဒီဘယ်ဟောထားတဲ့အစဉ်အတိုင်းပြန်ပြီးကြောင်းရှုဖို့လိုတယ်။ဒီလိုရှုဖို့လိုရင်လည်းဘုရားကအဲဒီအတိုင်းအစဉ်တိုင်းသင်ပါလာလို့တော့မေးစရာရှိပါတယ်နော်။သင်လို့ရတဲ့ယောဂီများကြရင်တော့သင်ပေးလိုက်ပါတယ်။သင်မရတဲ့ယောဂီဖြစ်နေရင်တော့တွန်းတာလေးကစပြီးသင်ပေးတယ်။ဘာဥပမာနဲ့ဒူတယ်ဆိုရင်ပေါ့။ဤ33လုံးမှာကာယကဝေကစတယ်မှန်ပေမဲ့လည်းဒီကလေးကဝါလုံးတန်းကစပြီးသင်ပေးမှသဘောပေါက်မှဖြစ်ခဲ့ရင်သူ့ကိုဝါလုံးတန်းကစပြီးတော့သင်ရတယ်။ဝါလုံးတန်းကျင့်ကြသွားပြီဆိုလို့ရှိရင်ဒီကလေးကိုတစ်ဖန်ပြန်ပြီးတော့ကာယကဝေကလည်းသင်ပေးရင်လည်းမဖြစ်နိုင်ဘူးလား။ဖြစ်နိုင်ပါတယ်ဒီသဘောပါနော်။
ဘုရားဟောဒေသနာကိုဆန့်ကျင်ပြီးတော့သင်ပေးနေတဲ့သဘောတော့မဟုတ်ဘူးတွန်းတဲ့သဘောလေးကယောဂီအများစုမှရှိမယ်ဆိုရင်လက်ကူတဲ့သဘောရှိနေဒါကြောင့်ဝါလုံးနှံကစပြီးသင်ပေးခြင်းဖြစ်တယ်ဝါလုံးနှံကနေစပြီးသင်လိုက်တော့ကျင့်ရသွားပြီဆိုလို့ရှိရင်ဒါကြီးကဘုရားနေစပြီးပြန်သင်ဖို့မလိုဘူးလားလိုအပ်လားအဲဒါကြောင့်ဘုရားဟောဒေသနာအတိုင်းဝိဓဝိဒအာဘောဒဒီဇောဒဝါယောဒဒီအစဉ်တိုင်းရှိရှိမယ်ဆိုတော့မာကြံလေးပြောချောပေါ့မာပြောကြံချောလေးပေါ့ဒီလိုတွဲလိုက်ရမာကြံလေးပြောချောပေါ့ဒီလိုတွဲလိုက်ရပါသို့တော့မာရရှုပြီးတာနဲ့ချက်ချင်းပြောအောင်ဆိုရင်နည်းနည်းအချင်းယူရဘာဖြစ်လို့လဲဉာဏ်ကသိမထက်သေးဘူးဉာဏ်ကရှုပြီးတာနဲ့ဒီပိုင်းနဲ့ချက်ချောတာကိုယူမယ်ဆိုလဲအချင်းနည်းနည်းယူရလေးရရှုပြီးတာနဲ့ပေါ့တာကိုချက်ချင်းပေါ့အောင်ယူမယ်ဆိုလဲအချင်းနည်းနည်းယူရတော့ကြားတယ်ရတော့ဂရုပထဝီအုပ်စုလို့ခေါ်ဆိုအပ်တဲ့မာကျန်လေးကိုတရွဲ။လဟုပထဝီအုပ်စုလို့ခေါ်ဆိုအပ်တဲ့ပျော်ချုပ်ဘုတ်ကိုတရွဲ။ဒီလိုနှစ်တွဲတွဲပြီးရှိနေရင်တော့ယောဂီကဉာဏ်နဲ့နဲ့ဖြတ်သွားတတ်တယ်။ခန့်မြန်မြန်လေးရှိလို့ရတယ်။ဘယ်လိုရလဲ။မာရတခုကိုဖန်ဆင်းနေတဲ့ဒီပိုင်းနဲ့တဲ့မာရသဘောကျမ်းတဲ့သဘောလေးတဲ့သဘောသုံးခုတွဲပြီးတော့ဒီလိုသက်တိုက်ပေါ်တတ်ပါလေ။ပြောတဲ့သဘောတခုကိုဖန်ပြီးရှိနေရင်လေပြောတဲ့သဘောချောတဲ့သဘောပေါ့တဲ့သဘောသဘောတရားသုံးခုသက်တဲ့လူလူသက်တဲ့ပေါ်သက်အဲဒီလိုပေါ်လာပြီဆိုရင်အဲဒီရှုပ်ကလည်းလည်းလေးသွက်တယ်အဲဒီအတိုင်းပဲရှုပ်ပါဓမ္မကျမ်းလေးပြောချောပေါ့ယောစီဖွဲ့စီဘူအေးထောက်တော်အဲဒီအစဉ်တိုင်းရှုပ်ပြီးတော့အဲဒီဓမ္မကျမ်းလေးပြောချောပေါ့ယောစီဖွဲ့စီဘူအေးထောက်တော်ဆိုတဲ့ဒီသဘောတရားစနစ်ကိုအစဉ်အတိုင်းမာရရှိရင်လည်းခေါင်းကနေကြည့်တော့အစ်ကျမ်းသာရှိတဲ့ကောင်းကလေးခြေတော့အတိလေးသာရှိတဲ့ကောင်းကလေးခြေတော့အတိသဘောတရားတိုင်းသဘောတရားတိုင်းမှာကောင်းကလေးခြေတော့အတိစက်တဲ့ရှိပါဘယ်လိုလဲနည်းနည်းမှသိချက်ကြည့်သမီးနေအတွက်မှာကောင်းက12ခုပြည့်ရတစ်ခေါက်ပေါ့နော်သမီးနေအတွက်မှာကောင်းကနှစ်ခေါက်သုံးခေါက်လောက်ရအောင်ကြီးကြီးငယ်ငယ်ကြီးကြီးကြီးလေးလေးသတ်နိုင်ချင်းချင်းရှိနိုင်ပြီဆိုရင်တော့ပုဂ္ဂိုလ်ကလုပ်ရမလဲအပေါ်ကလေးချုံကြည့်တဲ့စနစ်ကြောင်းပြပါသက္ကလံအပိအတ္တနာရူပကံယအဝိဇ္ဇတောဆိုပြီးတော့သက္ကလံမြတ်ကရှုပ်ပတ်တည်းပေါ်ပြထားပါတယ်မိမိခန္ဓာကိုယ်တစ်ခုလုံးကိုခြုံငုံပြီးတော့ရှုပ်ရတယ်ဘာဖြစ်လဲရှုပ်ရလဲသရဝတိကငါရှိတယ်သူရှိတယ်ယောက်ျားမိန်းမပုဂ္ဂိုလ်တ attva ရှိတယ်ဆိုတဲ့ဒီတ attva တဲ့ညာအစွဲကလက်အားကောင်းဓကမတန်းရဲ့ဥဒိဋ္ဌကလည်းပထမဒီတ attva တဲ့ညာကွာရေးကပထမဥဒိဋ္ဌဖြစ်နေတယ်ဒါကြောင့်ကောင်းကြည့်ရင်ကောင်းမရှိတယ်လေပါကိုကြည့်ရင်ကိုမရှိတယ်လေပါလက်ကြည့်လည်းလက်မရှိတယ်လေပါဒီတော့ကြည့်ရင်လည်းဒီတော့မရှိတယ်လေပါလို့ဒီအတိညာပေါ်အောင်ပထမအချက်ကိုလိုနေတယ်လိုနေတဲ့အတွက်ကြောင့်တို့ယောဂီပုဂ္ဂိုလ်ကမလုပ်ရမလဲကိုယ်တော်ကနေစပြီးတော့အပေါ်နဲ့အောင်ဖြစ်ပြီးဒီကိုယ်လုံးကိုခြုံငုံပြီးတော့ဒီတကြီးလေးပါကိုစနစ်သဘောတရားစနစ်ကိုမြင်အောင်ရှုပါခေါင်းကနေဘာဖြစ်လို့ဖြိုးအရှုမခိုင်းတယ်လို့မြင်ရင်တော့ယောဂီအများစုမှာတော့အခက်အခဲလေးရှိတတ်ပါတယ်။ခေါင်းကနေဖြိုးပြီးတော့ဒီသဘောတရားစနစ်ကိုဆက်နေရင်ခေါင်းကြီးကိုခဲနေတတ်။ဂုံးတဲ့ကိုဆက်ပြီးရှုနေရင်လည်းခေါင်းကြီးခဲနေတတ်တယ်။အဲဒီခါမှာတမာတိအဖြစ်နှိမ့်သွက်တတ်ပါတယ်။ဒါကြောင့်ဂုံးတော်ကနေအပေါ်နဲ့အောက်ပြပြီးဒီကုလုံးကိုငုံပြီးတော့အတုတည်းခန္ဓာကိုယ်ရဲ့အတွင်းပိုင်းကိုညံဆိုင်ပြီးတော့မာတဲ့သဘော၊ကျန်းတဲ့သဘော၊လေးတဲ့သဘောပြောတဲ့သဘောချောတဲ့သဘောပေါ့တဲ့သဘောမျိုးစည်းတဲ့သဘောဖွဲ့စည်းတဲ့သဘောဘူးတဲ့သဘောအေးတဲ့သဘောထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောပေါင်းလိုက်တော့သဘောတရားကလည်းခုလည်းစနေခုအဲ့ဒီစနေခုကိုမြင်အောင်ရှုရပါတယ်ရှုလိုက်တဲ့အချိန်ကမှဒီတဲ့သဘောတရားတွေကဉာဏ်နဲ့မှပြန်ကြည့်လို့လို့ပေါ်လာပြီဆိုရင်တော့တသိတဲ့သွားပြီအဲ့ဒီလိုရှိမဲ့ပုဂ္ဂိုလ်ဒီညကပြောခဲ့တဲ့အတိုင်းနဲ့ရှုဆိုပါလို့ရမလဲ။ထိုင်နေထိုင်နေမိမိရရှိထားတဲ့အာနာပါနသုဒ္ဓဂံသမာဓိထူထောင်ပြီးရပါတယ်။ဒီသမာဓိကိုပြန်ထူထောင်ရ။ထူထောင်ပြီးမှဒီတကြီးလေးပါသဘောတရားစနစ်ကိုပရမတ်ခေါင်းကနေခြေတော့အထိသွက်အောင်ရှုရတယ်။ဒါကထိုင်နေထိုင်နေလေးကြည့်ရမယ်။ပြီးတော့မှဒီကိုယ်လုံးကိုခြုံငုံပြီးတော့ဒီဓာတ်သဘောတရားစနစ်မျိုးကိုဉာဏ်နဲ့မြင်အောင်ရှုရတယ်။ရှုလိုက်တဲ့အချိန်ကမှယောဂီအများစုမှဖြစ်တတ်တဲ့သဘောတရားကတော့ခန္ဓာကိုယ်မတွေ့တော့ဘဲနဲ့အတုံးခဲကြီးအစုပေါင်းကြီးအဖြစ်နဲ့ဉာဏ်နဲ့မှသင်လာတယ်
အဲ့ဒီလိုထင်လာပြီဆိုလို့ရှိရင်တော့ပုံပြသွားပြီဒါသဘောတရားအစုပုံပဲတွေ့နေတယ်ခန္ဓာကိုယ်ကြီးမတွေ့တော့ဘူးဆိုလို့ရှိရင်တော့လည်းခံကြသွားပါလိမ့်အဲ့ဒီအချိန်ကမှဒီဓာတ်အတုံးအငယ်အစုအပုံကြီးမှာမာကျန်လေးကြောချော့ပေါ့ယောသိပ္ပိပွေထောက်တွန်းဆိုတဲ့ဒီသဘောတရားစနစ်ကိုသွတ်အောင်ရှုလိုက်လို့ဉာဏ်ကြီးလုံးလုံးဉာဏ်နဲ့ထင်လာပြီဆိုရင်ထိုအချိန်ကမှမလုပ်ရမလဲမာကျန်လေးကြောချော့ပေါ့ကိုကြည့်ပြီးတော့ပထဝီဓာတ်ယောသိပ္ပိသဘောတရားနှစ်ခုကိုဉာဏ်နဲ့ဤအောင်ကြည့်ပြီးတော့အာဘောဓာတ်ဘူရေသဘောဣရေသဘောသဘောတရားနှစ်ခုကိုဉာဏ်နဲ့ဤအောင်ကြည့်ပြီးတော့ဒီသောဓာတ်ထောက်ကံနဲ့သဘောဒုက္ခနဲ့သဘောဤသဘောတရားနှစ်ခုကိုဉာဏ်နဲ့ဤအောင်ကြည့်ပြီးတော့ဝါယောဓာတ်လို့ဒီလိုရှိပါတယ်မာကျန်လေးပြောချက်ပေါ်ဆိုတဲ့သဘောတရား၆မျိုးကိုမမြင်မဲနဲ့ပထဝီဓာတ်လို့ဆိုတော့ပြီးမရှိပါနဲ့ယောသိပ္ပိသဘောတရားနှစ်ခုကိုလည်းဉာဏ်နဲ့မြင်အောင်မကြည့်နိုင်ပဲမမြင်ပဲနဲ့အာဘောဓတ်လို့သွားမရှိနဲ့ဘူရသဘောဣရသဘောတရားနှစ်ခုကိုလည်းဉာဏ်နဲ့မမြင်ပဲနဲ့ဒီသောဓတ်လို့သွားမရှိပါနဲ့သောကနဲ့သဘောဒုက္ခနဲ့သဘောနှစ်ခုကိုလည်းမမြင်ပဲနဲ့ဝါယောဓတ်လို့သွားမရှိနဲ့ရှုလိုက်ရင်သုကမထမ်းနဲ့ဖြစ်မယ်တကယ်ဉာဏ်နဲ့သုတ္တန်တည်ကမထမ်းဖြစ်ပါမလားမဖြစ်ဘူးသုကမထံကတော့တကယ်လုံလတောင့်တနေတဲ့ရုပ်အစစ်ပရမတရားတွေကိုမြင်နိုင်တဲ့သောအားရှိပါမလားမရှိနဲ့နော်ဒါကြောင့်အဲ့ဒီလိုညွှန်လိုက်ရင်ပထဝီဓာတ်အာဘောဓာတ်သီဇောဓာတ်ဝါယောဓာတ်ပထဝီဓာတ်အာဘောဓာတ်သီဇောဓာတ်ဝါယောဓာတ်မင်းမင်းညွှန်ပါဉာဏ်လို့ရင်လည်းဓာတ်တို့ရဲ့သဘာဝလက္ခဏာတွေကမထင်မရှားဖြစ်နေတတ်တယ်နေလို့ရင်လည်းကမ္မထံလမ်းဆုံးကိုမရောက်ဖြစ်တတ်။ဒါပေမဲ့လို့ဒီညမှာပုံပြီးသတိထားတဲ့နဲ့နောက်ထပ်အချက်တစ်ခုကတော့ခုလကကြီးလေးပါးဖြင့်သမာဓိကိုပြန်ပြီးဖြေတော်နေတဲ့အပိုင်းမှာဓာတ်ကြီးလေးပါးရဲ့ပြင်ပအာယုံမှန်တယ်ရကိုမရှိပါနဲ့ဆိုပြီးအထက်ကရာဤကံများကစိကံသမှပြီးပြေးထားပါဓာတိလေးပါးရဲ့ပြင်ပအာယုံကိုသွားရှုလိုက်လို့ရှိရင်ဓကမတန်ဟုတ်ပြီလားမဟုတ်တော့ဘူးဒီသင်္ခါလေးပြောတာနော်ရှုတဲ့အချိန်ကတော့ရှုရမှာဖြစ်ပါတယ်ခုကဓာတိလေးပါးနဲ့သမာဓိထူထောင်စအချိန်ဖြစ်နေတဲ့အတွက်ထိုအချိန်ခါမှာခန္ဓာကိုယ်ထဲမှာဓာတိလေးပါးရဲ့ပြင်ပအာယုံလို့ခေါ်ဆိုအပ်တယ်ပေါ့မြင်တဲ့အာယုံကြားတဲ့အာယုံနာနဲ့အာယုံအစကြည့်တဲ့ပေါ်ရပေါ်ရတွေကိုလိုက်ရှုမယ်ဆိုလို့ရှိရင်ဓာတိလေးပါးနဲ့ထူထောင်နေတဲ့သမာဓိဒီဘေးချော်သွားတဲ့အတွက်အစဉ်အတန်းမှီနေတဲ့စံခြင်းဒီသမာဓိဖြစ်နိုင်ပါမလားမဖြစ်နိုင်နော်ခုကသမာဓိထူထောင်ဓာတ်ကမထံကိုဖြင့်သမာဓိထူထောင်ကဖြစ်နေပါတယ်ဒါကြောင့်ဓာတိလေးပါးရဲ့ပြင်ပအာယုံတွေကိုမရှုပါနဲ့သူမြင်ပြင်ပအာယုံဒီပညာလည်းဖြစ်ခြင်းဖြစ်မယ်ပရမတရားတွေလည်းဖြစ်ခြင်းဖြစ်မယ်မည်သည့်အာယံကိုမြတ်ဒီအချိန်ခါမှာမရှိပါနဲ့ဆိုပြီးအလွန်အရေးကြီးတဲ့စည်းကမ်းသမ္မာချက်တစ်ခုချက်မှတ်ပေးထားပါရဲ့အဲဒီစည်းကမ်းသမ္မာချက်ကိုယုံကြည်စွာနိုင်နာဖို့တော့လိုအပ်ပါတယ်ဒါရင်တို့တကြီးလေးပါအပေါ်၌ဘာဝနာစိတ်ကိုညောစွာကပ်ပြီးကြီးနီအောင်ကျိုးသွားလိုက်တဲ့အခါမှာအာနာပါနကမ္မထံဖြင့်သရတ္တသမာဓိကိုအခြေခံပြီးမှဤဓကမ္မထံကိုကုလာတဲ့အတွက်ထိုယောဂီပုဂ္ဂိုလ်အဖို့သမာဓိဖြစ်ဖို့ကတော့သိမခက်ဘူးသို့တော်အာနာပါနသရုဒ္ဓံကိုဝိပဿနာ၏အခြေပါရကအဖြစ်နဲ့တမာရိမထူတော်မဲဓာတိလေးပါးဖြင့်စတင်ပြီးတမာရိထူတော်တဲ့ပုဂ္ဂိုလ်အဖို့တော့တချို့တချို့ယောဂီများမှဒီပိုင်းမှာနည်းနည်းတမာရိဖြစ်ဖို့ရန်ခက်ခဲတဲ့ပုဂ္ဂိုလ်လည်းရှိတတ်ပါတယ်လွယ်ကူတဲ့ပုဂ္ဂိုလ်လည်းရှိတတ်ပါတယ်ဘာပေါ်မှာအခြေတည်ပြီးခက်ခဲရတယ်လွယ်ကူရတယ်လို့မြင်ရင်တော့အတိတ်ကကြည့်ကျင်ရှိပူခဲ့တဲ့ဗာရမီအချိန်အဝါတွေပေါ်မှာမူတည်ပြီးတော့ခက်ခဲတဲ့ပုဂ္ဂိုလ်လည်းရှိတယ်လွယ်ကူတဲ့ပုဂ္ဂိုလ်လည်းရှိပါတယ်ဘာရမီကတော်တော်လေးရင်ကျောင်းလာပြီးဆိုရင်တော့လည်းကုက္ကုနဲ့သမာဓိဖြစ်တယ်ဘာရမီကအနည်းငယ်အံ့ျော့နေခဲ့ပြီဆိုရင်တော့တော်တော်လေးပြင်ပမှန်ကြိုးစားရတဲ့သဘောရှိပါတယ်မဟာဓိပါမတင်ရကြီးတို့လိုပေါ့နော်နှစ်ပေါင်း30လောက်ကြိုးစားရတယ်လို့ပေါ့တော်တော်လေးပြင်ပမှန်ခံပြီးတော့ကြိုးစားရတဲ့သဘောတော့ရှိတယ်ဒါတော့အဲ့ဒီလိုကြိုးပမ်းတဲ့အပိုင်းလေးမှာသိက္ခာတဏှာကြီးလောက်တော့ငြိမ်ပြီဘလောက်မြင်လဲလို့မြင်ရင်တော့တဏှာကြီးတဏှာကြီးလောက်ဆယ်ရင်လောက်အထိမြင်ပြီဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ဟာဘာလုပ်တဲ့နေလဲဆိုခြင်းကမှာပဏ္ဏတိသမတိတ်ကမ
အမိနာမပညာတွေကိုကျော်လွန်လွန်မြောက်သွားအောင်ဖြစ်ပါအမိနာမပညာဆိုတာကဘာတွေလဲပထဝီဓာတ်ဆိုတဲ့နာမည်အာဘောဓာတ်ဆိုတဲ့နာမည်ဒေသောဓာတ်ဆိုတဲ့နာမည်ဝါယောဓာတ်ဆိုတဲ့နာမည်အဲ့ဒီနာမည်တွေကိုကျော်လွန်တော့အောင်ဖြစ်ပါဘာပြောလို့လဲလဲနာမည်အပေါ်မှာတောင်းတင်မနေခြင်းနဲ့ဓာတ်တဘာဝလက္ခဏာတဘာဝလက္ခဏာအပေါ်မှာဥစားပြည့်ပြုပါလို့ဒီလိုပြောတယ်စိတ်ကသိဉာဏ်လာပြီးခြေရင်တော့အတိစက်တဲ့ဉာဏ်ကြီးပြီဆိုလို့ရှိရင်မိမိကခန္ဓာကြီးစွန့်အင်ရှိခဲ့တယ်ဆိုရင်ပထဝီဓာတ်မှာမာတဲ့သဘောအာဘောဓာတ်မှာယူစည်းတဲ့သဘောဤဇောဓာတ်မှာပူတဲ့သဘောဝါယောဓာတ်မှာထောက်ကန်တဲ့သဘောပေါင်းလိုက်တော့သဘောဘယ်နှခုလဲ၄ခုအဲ့ဒီသဘောတရား၄ခုကိုဥစားပေးကြည့်နေပါဆိုတော့အဲ့ဒီလိုကြည့်တဲ့အခါမှာတချို့ယောဂီကမာရတဘောကြီးကလွန်ခဲ့လာပြီးခေါင်းကြီးတစ်ခုလုံးခဲနေတယ်။ဒုတိယကမှာခန္ဓာကြီးမရှိဖြစ်တတ်တယ်။အဲ့ဒီခါမျိုးကြရင်မလုပ်ရတယ်။ပြော့တဲ့သဘောပြောင်းဆက်ပြရတယ်။အဲ့ဒီလိုစိတ်ဆိုင်အောင်အတွက်မာကျန်လေးပြောချောကယုတ်တိပဲဒီပွေးတော်တော်ဆိုတဲ့သဘောကြီးဆင်းနေခုကိုအရှင်ကြီးရှိလို့ရအောင်တတ်တတ်နဲ့ဖြစ်အောင်လေ့ကျင့်ပါဆိုပြီးပထမဆင်းချရတယ်နော်။အခုလိုအခက်အခဲဖြစ်တဲ့အချိန်ခါမှာအသုံးချရမယ်လက်နဲ့ကောင်းတစ်ခုဖြစ်ပါတယ်။ယောဂီပုဂ္ဂိုလ်တဦးဆိုကြပါစို့သူကထိုင်လိုက်ပြီဆိုလို့ဖြင့်တရားထိုင်လိုက်ပြီဆိုလို့ဖြင့်ဒီကောင်မှခဲပြီးတော့အမြဲတမ်းနာနာလာတယ်နာလာတဲ့အချိန်ခါကျတော့သူ့ရဲ့အခက်အခဲကိုသူကပြင်ပြပြီးတော့တရားလျှောက်တဲ့ကောင်မှလာပြီးပြင်ပြပြင်ပြတော့ဘုန်းကြီးကကဲဒီကောင်မကြီးလို့ဆိုလို့ဖြင့်တော့အဲဒီလိုခဲပြီးတော့မာလာတဲ့အခါမခန္နိုင်တဲ့အခါဒုက္ခမှာအမတန်နာကျင်ကြဲခတ်မှုတွေဖြစ်လာတဲ့အချိန်ခါမှာအဲ့ဒီဒုက္ခတဏှာလောက်ကိုပြတ်ပြီးဓာတိလေးပါးစိုက်ကြည့်ပါစိုက်ကြည့်လိုက်လို့ချင်းအဲ့ဒီဓာတိလေးပါးထဲမှာဘယ်ဓာတ်ကလွန်ကျင်းနေတယ်ဆိုတော့ဘုန်းကြီးပြန်ပြီးတော့ပြောပါသူ့ကိုဘုန်းကြီးကပြောလိုက်ပြောလိုက်တဲ့အချိန်ခါကျတော့ဒုက္ခနောက်တစ်ခါလမ်းလျှောက်တယ်ပြီးတော့အဲ့ဒီနေရာမှာသိစစ်ချမ်းချမ်းစိုက်ကြည့်လိုက်တော့မာတဲ့သဘောနဲ့ပူတဲ့သဘောတွေကသိလွန်ကျင်းနေတယ်ခင်ဗျာကဲဒီလိုဆိုလို့ချင်းဒီတိုင်းတရားတိုင်းနဲ့အချိန်ကမှအဲ့ဒီနေရာကိုပဲပြန်ပြီးတော့ဓာတ်လေးပါးဆက်ပြီးတော့ပြောတဲ့သဘောနဲ့အေးတဲ့သဘောနှစ်ခုကိုဥစားပေးပြီးတော့ခက်ကြကြရှုပါကျန်တဲ့ဓာတ်တွေကိုခက်တယ်ရဆိုင်ထားပါလို့သူ့ကိုအကြံဉာဏ်ပေးလိုက်ဓာတ်ဓာတ်ချင်းပြန်ချင်းရအောင်အဲ့ဒီလိုအကြံဉာဏ်ပေးလိုက်တဲ့အချိန်ကမှခொနကမာတန်လေးပြောချောကယုတိဖန်စီပွေးတော်တော်ဆိုတဲ့ဒီသဘောတရား၁၂ခုကိုတော်တော်လက်လက်ကြည့်ရှုထားနိုင်တဲ့ယောဂီပုဂ္ဂိုလ်ဖြစ်နေခြင်းကြောင့်ဒါကလည်းအကျုံးတစ်ခုပေါ့။ဒါကလည်းအတိတ်ကပါရမီအရှင်ဝါတတော်လေးအကောင်းနဲ့ရောက်ပြီးတတော်ကောင်းတူလည်းဖြစ်ပါလေ။ဒါကြောင့်ပြောတဲ့သဘောနဲ့ပူတဲ့သဘောဒီနှစ်ခုကိုဥစားပေးပြီးသက်လိုက်ခံတဲ့နိုင်အောင်ရှုနိုင်တဲ့အတွက်နောက်ဆုံးမာတဲ့သဘောချင်းမာတဲ့သဘောနဲ့ပူတဲ့သဘောတွေဒီဖြစ်ပြီးရော့ပြီးတော့နာကျင်ကြိတ်ခဲနေတဲ့သဘောတရားတွေလည်းရောက်ကုန်ပါ။အဲ့ဒီချိန်ကကစပြီးနောက်ထပ်ဝိပဿနာပဲရောက်တဲ့အချိန်ဆက်လက်အထောက်တော်လဲဘယ်တော့မှဒီနာတဲ့ဒုက္ခတဏှာမှာမဟုတ်ဘူး။နာတဲ့ခြင်းနဲ့ကြိုက်ခဲ့တဲ့ယောဂပြန်မပေါ်တော့ဘူးဆိုပြီးဒီလိုပြော။သို့တော့ပုဂ္ဂိုလ်ရင်ဒီလိုဖြစ်နေတရားလို့ပြောတော့မင်းပြန်ရှိတယ်နော်။မဖြစ်နိုင်တဲ့ပုဂ္ဂိုလ်တွေလည်းရှိပါတယ်။နမုနာဖြစ်နေဆိုရင်ပေါ့။ကိုယ်စင်းတို့ရဲ့သုံးလောကဒုတာမြတ်စွာဘုရားခန္ဓာတဲ့ဝေဒနာဖြစ်တယ်။အဲ့ဒီလိုတက်တက်ချင်းပြန်ရှိအောင်နဲ့ဒီခန္ဓာတွေဝင်လာကြောက်သလားမရောက်ဘာဖြစ်လို့လဲအတိတ်ကအကျိုးပေးနေတဲ့ကံအရှင်ဝါတတ္တိကထင်မြင်နေတယ်ကံအရှင်ဝါလေးကညောနဲ့သွားရင်တော့ကြောက်ကောင်းကြောက်နိုင်တယ်ပေါ့ကံအရှင်ဝါကထင်မြင်နေတယ်ဘုရားရှင်သန္တာမှာဖြစ်ပေါ်လာတဲ့ဒီခန္ဓာတွေဝေဒနာကမရဏတိကဝေဒနာဖြစ်တယ်သိချင်းလင်အဆုံးအပိုင်းချမ်းရှိတဲ့ဝေဒနာသိမှပြတ်မသိမချင်းဘယ်တော့မှမပြောက်တဲ့ဝေဒနာမျိုးဖြစ်ဘုရားရှင်မန္တမဒီလိုဝေဒနာမျိုးရှိသေးတယ်ဆိုရင်ဒီနေ့ယောဂီပုဂ္ဂိုလ်တွေမှာလည်းဒီလိုဝေဒနာမျိုးတွေမရှိနိုင်ဘူးလားရှိနိုင်ပါလေဒါကြောင့်တရားကျူတဲ့ဝေဒနာအလုံးပြောက်ရမယ်ဆိုရင်ပုံသင်စည်းကမ်းတတ်မှချက်ချထားဖို့တော့ဖြစ်ပါမလားမဖြစ်နိုင်ဘူးနော်အတိတ်ကအကျိုးပေးနေတဲ့အကုသို့ကံလေးကအရှင်ဝါယောနဲ့လာလို့ကုသိုလ်ကံတွေကိုဇက်တိုက်ဓမ္မတိဆိုတော့ဇက်တိုက်ယူပန်းလိုက်တဲ့အခါကုသိုလ်ကံအရှင်ဝါတွေကအာကောင်းရင်လည်းဒီအကုသို့ကိုမနှိမ့်နဲ့သွားအားရှိတာတော့တော့ရှိပါတယ်နော်ကျေးဒီမှာယောဂီပြောရင်နောက်ထပ်အတွေ့အကြုံတစ်ခုပေါ့ဒီမှာကြီးတူပဲသူလည်းယောဂိတာပေါ့တော်တော်ဆုံးနေပြီပရိဒါသောတာဒီပုံစံအဲ့အမြဲဖြစ်တယ်
ဘယ်လိုပုံစံလဲမျက်စိမှိတ်လိုက်ပြီဆိုရင်ကောင်းကြီးခဲတယ်မျက်စိမမှိတ်ရဘူးတရားထိုင်မယ်ဆိုပြီးမျက်စိမှိတ်လိုက်ရင်ကောင်းကြီးခဲတယ်ဘယ်လိုမှဖြေလို့မရဘူးဒီမြတ်တော်ဘုန်းကြီးကသူ့တက်ကုလိုပေါ်စိကအတိုင်းပြောတဲ့သဘောချောတဲ့သဘောပေါ်တဲ့သဘောတန်လေးတွေသင်ပေးတယ်နေအောင်ရှိပါဆိုပြီးတိုက်တွန်းတယ်သတ်ထိုင်ထိုင်ချင်းပြောတာချောတာပေါ်တာအမြဲအရှုထိုင်တယ်နေရ3ရက်လောက်တော့ရှိလို့နိုင်တယ်လေရငါးရလောက်ကြတော့မနိုင်မြန်ဘူးခဲနေတယ်လူသာပြင်ရှိကြည့်ပါပြန်ခဲမြန်တယ်နိုင်လိုက်မနိုင်လိုက်နိုင်လိုက်မနိုင်လိုက်နောက်ဆုံးတော့သူကမနိုင်ဖြစ်ပြီးဆက်ပြီးရောနောက်တစ်ချိန်တနည်းနည်းကြပြန်လာပြန်တယ်ဒီပုံစံတိုင်းပဲပြင်ပေးတယ်မနိုင်မြန်ဘူးပြန်ပြေးပြန်နောက်တစ်ချိန်လာပြန်တယ်မနိုင်မြန်ဘူးပြန်ပြေးပြန်ဒီလိုပုံကိုယ်လည်းမရှိနိုင်ဘူးနော်ရှိနိုင်ပါတယ်ဒါဘာကြောင့်လဲဆိုတော့သူရဲ့အတိတ်ကအကျိုးပေးနေတဲ့အကုသိုလ်ကအချိန်ဝါးလေးကအကောင်းနေတဲ့အချိန်ခါဖြစ်ကောင်းဖြစ်ပါတယ်။ဒါဖြစ်လို့လေ။ဘုန်းကြီးတို့ဒီဒုက္ခတဟကုတ်ကာယဝိညာဉ်စိတ်ပေါ့။ဘုရားခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့နာကျင်ကြိုက်ခဲနေတဲ့ဒုက္ခဝေဒနာပဲ။ဒီဒုက္ခတကုတ်ကာယဝိညာဉ်စိတ်ဒီအဟိအကုသလဝိပယစိတ်ဖြစ်ပါတယ်။အဟိအကုသလဝိပယစိတ်ဆိုတာကအတိတ်ဘဝတစ်ခုကပြုစုပြည့်စုံခဲ့တဲ့အကုသိုလ်ကံအချိန်အဝါကြောင့်ဖြစ်ပေါ်လာရတဲ့ရှင်းရတဲ့ခံစားချက်ဖြစ်။ဒီအကုသိုလ်ကံအချိန်အဝါတွေကတိတ်အကောင်းနေပြီဆိုရင်သူ့ရဲ့အကျိုးကဆက်လက်ပြီးရှင်နေပါပဲ။အကုသိုလ်ကံအချိန်အဝါတွေကလည်းညောင်းတဲ့မိမိကလည်းကုသိုလ်တွေကိုဆက်လက်ပြီးကြိုးပမ်းနေဆိုကြတဲ့ထိုချင်းခံပါကုသိုလ်ကံကဒီအကုသိုလ်ကံရဲ့အကျိုးကိုဖြတ်တော့နှိမ့်တဲ့သွန်အားလေးတွေပေါ်ခြင်းလဲဟုတ်လားတပ်ပါရဲ့ဆက်ကြကျင်းပြပြောလို့တော့မရဘူးနော်ဒါကြောင့်ခုဒီတန်ကြီးလေးပါဖြင့်တမာတိဆိုတဲ့အချိန်ပိုင်းလိုက်မှလည်းတခါတရံခုနကပြောသလိုကစိတ်ကတော်တော်ညင်ဝတ်လာတဲ့အချိန်ခါမှာမားတဲ့သဘောယူရှိတဲ့သဘောပူတဲ့သဘောထောက်တဲ့သဘောဆိုတဲ့ဒီသဘောတရား၄ခုကိုဥသပိပိပြုလိုက်ပြီးအပိုင်းမှာတချို့ယောဂီပုဂ္ဂိုလ်များအဖို့ဓာတ်အတုံးခဲကြီးကိုသွားတွေ့တယ်အဲ့ဒီအတုံးခဲကြီးကိုတွေ့လိုက်တဲ့အပိုင်းမှာဒီတုံးကမှာပဲမာကျမာတဲ့သဘောယုံကြည်တဲ့သဘောပူတဲ့သဘောထောက်တဲ့သဘောတွေကိုဆက်ပြီးရှုလိုက်လို့ရှင်းမကြခင်အဖြူတွေ့တတ်ပါလေဒီကိုရောင်တော်လည်းတွေ့ခြင်းတွေ့တတ်ပါလေအကျိုးပုဂ္ဂိုလ်များမှာကခုနကလိုအခက်အခဲတွေရှိနေရင်တော့မာနေပြောတဲ့သဘောပြောင်းဆက်ရယုံကြည်မှုကတိတ်အကောင်းနေရင်ဝေစီမှုသဘောပြောင်းဆက်ပြီးရပူတဲ့သဘောတွေကတိတ်အကောင်းနေရင်ဒီတဲ့သဘောပြောင်းဆက်ပြီးရထောက်ကံတဲ့သဘောတွေကတိတ်အားများနေရင်တွန့်ကံတဲ့သဘောလေးနဲ့ပြန်ပြီးတော့ထိမ့်ပြရ။အဲဒီလိုမှမရရင်တော့ပြော့တဲ့သဘော၊ချော့တဲ့သဘော၊ပော့တဲ့သဘောလေးနဲ့ပြန်ပြီးတော့ထိမ့်ပြရပါလေ။တခါတည်းတွန့်ကံမှုတွေကတိတ်အကောင်းပြီဆိုရင်လည်းထောက်ကံတဲ့သဘောနဲ့ပြောင်းထိမ့်ပြရ။ဥပမာလေးတစ်ခုပြောရင်ဒီလိုသဘောပေါ်မှာဆံရွက်ကလေးတစ်ခုတင်ထားတယ်၊လေကနဲ့ကြိုက်တဲ့လည်းတဲ့အချိန်ကမှဒီဆံရွက်ကလေးကတစ်ပြက်ပြက်နဲ့လှုပ်နေတော့ငြိမ်သွားကျင်တယ်ဆိုရင်မလှုပ်ဘူး။နေတဲ့အရာဝတ္ထုတစ်ခုနဲ့ဖိထားလိုက်ရ။ဆိုချင်းကမှဒီဆံရွက်ကလေးကငြိမ်ပါ။အဲဒီပုံစံနဲ့ခန္ဓာကိုယ်ကတချို့ယောဂီပုဂ္ဂိုလ်တွေကဒီတွန်းတဲ့တက်တယ်ကိုသူတို့ကတစ်ပြက်တည်းရှိနေရင်ခန္ဓာကိုယ်ကြီးကလှုပ်ပြီးခါနေရ။အဲဒီအချိန်ကမှလေးတဲ့တက်နဲ့ကြောင်းပြီးသိနေရ။လေးတဲ့သဘောကိုစိုက်လိုက်တဲ့တစ်ချိန်တည်းဒီခန္ဓာကိုယ်ကြီးမှတွန်းကန်နေတဲ့တက်တွေကပြင်းပြီးပြော့ပြီးတော့ငြိမ်ပတ်တတ်ပါတယ်နော်အဲဒီလိုအခက်ခဲလေးတွေကြည့်တဲ့အတွက်တန်သဘောတရား၁၂ခုကိုသုံးပုံသင်ပြနေရခြင်းဖြစ်ပါတယ်အဲဒီလိုသင်ပြတဲ့ယောဂီတော်ကောင်းကတမာရီဖြစ်လာပြီဆိုလို့ကျင့်တော့ခန္ဓာကြီးစွန့်အင်တွေကလည်းပေါ်လာပြီးတဏှာကြီးတဏှာကြီးစသည်ဖြင့်ဓာကြီးလေးပါအာယုန်နဲ့စိတ်ကိုညီရစွာကတ်ထားနိုင်ပြီဆိုရင်တော့ဘုရားကမာရတဘောယုံကြည်တဲ့တဘောကုရတဲ့တဘောထောက်တဲ့တဘောဆိုတဲ့ဒီတဘောတရား၄ခုကိုဥစားပေးပြီးတော့တမာရီဆက်လက်ပြီးဆောင်းပါကြောင်လိုက်တဲ့အချိန်ကမှမကြမီအချိန်ကာလအတွင်းမှာဒီကိုရောင်လို့ညစ်ထက်တဲ့အယောင်တစ်ခုတွေ့နေတယ်။အကုန်လုံးကိုခြုံထားတဲ့ဘုံ။နင်းနေ။နင်းကိုနှင်းဝင်လေးကတောင်းနေကိုအုံဆိုင်ထားတဲ့ပုံစံလုံးခန္ဓာကိုယ်ကြီးတစ်ခုလုံးကိုဒီအခုငွေတွေကအုံဆိုင်ထားတဲ့ပုံစံမျိုးမြင်နေတင်တာတက်တယ်။ဒါလေးလိုချင်လာပြီဆိုလို့ရှိရင်လည်းမူလရှုနေကြတက်ကိုတော့မထပ်ပါနဲ့သူ့ကိုယ်လည်းဘာမှတိတ်ပြီးတော့အာယုံမပြုတ်နဲ့တော့။ဘာဖြစ်လို့လဲ။ဝဇ္ဇမှာမခိုင်ညစ်တတ်တဲ့ဘောရှိနေတယ်။အဲဒီလိုဆက်ပြီးဓာကြီးလေးပါဖြင့်တမာတိကျွန်တော်လိုက်လို့ရှင်တမာတိသွားရင်ကထက်လာတဲ့အခါဝါဘန်းဆိုင်လို့ရှင်နေတဲ့အဖြူသွားတဲ့။အဲဒီအဖြူကလည်းနိုင်ဝက်တနိုင်လောက်ခိုင်ကနေပြီးသိရတယ်။ခိုင်ကနေပြီးသိရင်တော့
်ဒီကျုပ်တို့ဘာရမီရင်းညောင်းနေတယ်တော်ကောင်းဖြစ်ခဲ့နေတာအဲ့ဒီအဖြူမှန်းနဲ့ဓာကြီးလေးပါးကိုလောလောကူကူနဲ့ကျုပ်တို့ရက်တာပါတယ်သဘောမပေါက်ဖြစ်နေခဲ့မယ်ဆိုရင်တော့ဒီအဖြူကလည်းနိုင်ရွက်တနိုင်လောက်ခိုင်ကနေပြီးဆိုရင်တော့မလုပ်ရမလဲဒီလိုလုံးမှကျုပ်နေကြအတိုင်းမာတဲ့ဘောကိုခြုံကြည့်လိုက်ဒီအဖြူမှန်းမာတဲ့ဘောကိုခြုံကြည့်လိုက်ဒီလိုမှမာတဲ့သဘောကြည့်လိုက်ဒီအဖြူတော်ကြီးမှမာတဲ့သဘောကြည့်လိုက်အဲ့ဒီလိုထပ်ထပ်တက်တာကြောင့်ကိုရှုပြရတယ်။ရှုလိုက်ပြီဆိုလို့ရှိရင်ဘာဖြစ်လာမလဲ။ဒီအဖြူတော်ကြီးမှလည်းမာတဲ့သဘောကိုလွန်းလွန်းနဲ့သဘောပေါက်တတ်ပါလေ။မာတဲ့သဘောသဘောပေါက်ပြီဆိုရင်နောက်ထပ်သဘောတရားတစ်ခုတွေးကြည့်ကျမ်းတဲ့သဘော။ဒီလိုမှဂျုံပြီးမာတဲ့သဘောကျမ်းတဲ့သဘောဆိုင်လိုက်အဲ့ဒီအဖြူတော်ကြီးမှမာတဲ့သဘောကျမ်းတဲ့သဘောဆိုင်လိုက်။အဲ့ဒီလိုထပ်ထပ်တက်ခါရှုရင်မာတဲ့သဘောကျတဲ့သဘောနှစ်ခုဒီအဖြူကြီးမှလည်းသဘောပေါက်သွားလိမ့်မယ်။ဆိုတော့ဒီအဖြူကြီးအပြင်းမှပေါ်နေခဲ့ရင်တော့မဆိုင်ပါဘူးနော်။ခန္ဓာကိုယ်ကြီးကဝါဝန်းဆိုင်လို့အဖြူကြီးဖြစ်နေဒီခန္ဓာကိုယ်ကြီးမတွေ့တော့ဘူးဆိုမှဒီခန္ဓာအိမ်မှာရှိတဲ့အဖြူမှလည်းဆိုင်ပါ။အပြင်းမိတာမချူကောင်းလို့ပြောတာမဟုတ်ဘူး။သွားရှုခဲ့ရင်အဲ့အဖြူကဒီသင်္ကမှာအာဓုဇဖြစ်နေတဲ့အတွက်အဲ့ဒီအဖြူကြီးအစိုက်မခံတတ်ဘူး။လိုက်လိုက်တဲ့ဒီနေ့ပြောက်သွားလို့ရှိရင်နောက်တော့ဘာကျွမ်းမှမသိဖြစ်သွားတတ်တယ်။ဒါကြောင့်ဒီခန္ဓာအိမ်မှာအပြုလို့ကြီးဖြစ်လာပြီဆိုရင်အဲ့ဒီအပြုလို့မှာမာတဲ့သဘောကျန်တဲ့သဘောနှစ်ခုသဘောဟာခန္ဓာအိမ်ကြီးမှာမာတဲ့သဘောကျန်တဲ့သဘောနှစ်ခုရှိလက်အပြုလို့ကြီးမှာမာတဲ့သဘောကျမ်းတဲ့သဘောနှစ်ခုရှုလိုက်ဒီလိုကြောင်းကြည့်အပြုမှာမာတဲ့သဘောကျမ်းတဲ့သဘောသဘောပေါက်ပြီဆိုလို့ရှိရင်နောက်တစ်ခုသတ်တို့ကြည့်မာတဲ့သဘောကျမ်းတဲ့သဘောလေးတဲ့သဘောဒီကိုယ်လုံးကိုကြုံပြီးမာတဲ့သဘောကျမ်းတဲ့သဘောလေးတဲ့သဘောရှုလိုက်ရှုနေကြအတိုင်းအပြုတော်ကြီးမှလည်းမာတဲ့သဘောကျမ်းတဲ့သဘောလေးတဲ့သဘောသုံးခုမြင်အောင်ဆက်ရှုအဲဒီနည်းနည်းဖြင့်တဖြည်းဖြည်းတိုးတော့ပါတိုးတော့လိုက်တဲ့အခါဒီကိုယ်လုံးမှာမာတဲ့သဘောကျမ်းတဲ့သဘောလေးတဲ့သဘောပြောတဲ့သဘောချောတဲ့သဘောပေါ့တဲ့သဘောယူစည်းတဲ့သဘောဖွဲ့စည်းတဲ့သဘောပူတဲ့သဘောပြီးတဲ့သဘောထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောအဲ့ဒီသဘောတရား12ခုကိုသဘောပေါက်တယ်လို့ဒီအဖြူလုံးကြီးမှလည်းအဲ့ဒီ12ခုလုံးကိုသဘောပေါက်အောင်တစ်စတစ်စတိုးပြီးတော့ရှုပါရှုလိုက်တဲ့အချိန်ခါမှာမဖြစ်လည်းအဲ့ဒီအဖြူလုံးကြီးမှမာကြံလေးပြောချောပေါ့ယူစည်းဖွဲ့စည်းပူရတော်တော်စီတဲ့ဒီသဘောတရား12ခုကိုလွလွကူကူသွတ်သွတ်လဲ့လဲ့နဲ့ဉာဏ်တူလိုလိုဉာဏ်နဲ့တွေ့လိမ့်မယ်အဲ့ဒီလိုဉာဏ်တူလိုလိုဉာဏ်နဲ့ထင်လာပြီဆိုလို့ရှိရင်တို့ရောက်ပြီပုဂ္ဂိုလ်ကဘာလုပ်ရမလဲအဲ့ဒီအဖြူတုံးကြီးမှာတည်ရှိနေတဲ့မာကြံလေးကြောချောပေါ့ကိုကြည့်ပြီးပထမဤတယောစီဝစီကြည့်ပြီးတော့အဘောဓပူအေးကြည့်ပြီးတိသွန်းတထောက်တွင်းကြည့်ပြီးဝရောဓလေးချက်ပြောင်းရှုရလေးချက်ပြောင်းရှုလိုက်လို့စိတ်ကငြိမ်ကပ်သွားပြီဆိုလို့ရှိရင်အဲ့ဒီမှာတဏှာဤနှစ်နှာဤသက်ခြင်းဖြင့်ငြိမ်လာပြီဆိုရင်တော့မာတဲ့သဘောယောစီတဲ့သဘောပူတဲ့သဘောထောက်တဲ့သဘောအဲ့ဒီသဘောတရား၄ခုဥစားပြီးရှုပါအဲ့လိုဥစားပင်စနစ်နဲ့ရှုလိုက်လို့ရှိရင်ဒီအဖြူတော်ကြီးကဘာဖြစ်သွားတတ်တယ်လေ။ရေခဲတုံးဖန်တုံးမှန်တုံးလို့ကြီးသွားလိမ့်။အဲ့ဒီအကြီးမှလည်းသစ်တက်ပြီးယောဂီဘုရောကောင်းကမာကျန်လေးကြောချောပေါ့ယောစီဖက်စီဘူရီတော်တော်ဆိုတဲ့ဒီသဘောတရား12ခုမြင်အောင်ရှုရပါတယ်။သဘောတရား12ခုမြင်ပြီဆိုလို့ရှိရင်လည်းအဲ့ဒီမှာ၄ချက်ပြန်ပြောင်းရတယ်။မာကျန်လေးကြောချောပေါ့ကိုကြည့်ပြီးပထဝီဓာတ်ယောစီဖက်စီကိုကြည့်ပြီးတော့အဘောဓာတ်ဦးအေးကိုကြည့်ပြီးဒီဇောဓာတ်ထောက်တွန်းကိုကြည့်ပြီးတော့ဝါယောဓာတ်လင်းချက်ရှိပါတယ်လင်းချက်ရှိလိုက်လို့သွက်လာပြီဆိုလို့ရှိရင်အဲ့ဒီမှာမာတဲ့သဘောယူစီးတဲ့သဘောပူတဲ့သဘောထောက်တဲ့သဘောဆိုတဲ့ဤသဘောတရား၄ခုကိုပဲဥစားပေးပြီးတော့ရှုနေပါရှုလိုက်လို့ရှိရင်တော့နော်အဋ္ဌကပါရမီတော်တော်လေးအရှင်ဝါအကောင်းနေတဲ့ယောဂီတော်ကောင်းများဖြစ်ကြမယ်ဆိုရင်ရှင်ဝါကောင်းတဲ့ဆိုတာကတော့အတိဘဝထူထူမှလည်းယုဂမထနဂမထတွေကိုသိနေကြရှုပွက်တတ်တဲ့ယောဂီပုဂ္ဂိုလ်သားဖြစ်ကြမယ်ဆိုရင်တော့ထိုရှင်ကံမကလအပုံလေးတွေလွယ်လွယ်နဲ့တွေ့တတ်ပါတယ်မတွေ့ဘူးဘာလို့မလဲမတွေ့ဘူးဆိုလို့ရှိရင်တော့အဲ့ဒီမှာအာကန္တတတ်ကိုမြင်အောင်ရှုဖို့လိုအပ်ပါတယ်နော်ပြီးတော့ဒီအာကန္တတတ်ကိုရှုဖို့ရအတွက်မြတ်စွာဘုရားရှင်ကိုရတော်ရင်ကလည်းမဟာယဝုလဝါဒတုတ်တံမှာလည်းဟောထားပါတယ်။ရှင်ယဝုလကိုဓာတ်ချုပ်ဘဂမတံမြတ်စွာဘုရားဟောခဲ့တယ်။ပထဝီဓာတ်အဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်
အာဂါတဓာတ်ဝိညာဏဓာတ်ဆိုပြီးဓာတ်ဘယ်နှပါလဲဓာတ်6ပါအဲ့ဒီမှာအာဂါတဓာတ်ကိုရှုဖို့ဘုရားဟောလိုက်တယ်အလားတူပဲပုဂ္ဂိုလ်တည်းမြေကောင်းတော်ကိုမြတ်စွာဘုရားဓကမထံဟောတဲ့အပိုင်းမှာလဲဒီဓာတ်6ပါးကမထံကိုပဲဟောပြပါတယ်အလားတူပဲတာဝရိနာနတ်ပြည်မှာအမိဓမ္မဒေသနာတော်ကိုဘုရားရှင်ဟောကြားတော်မူတဲ့အပိုင်းမှာလဲတာဝရိနာနတ်ဥဆောင်နေတဲ့ဘုံလောကရတခွေမဆက်ရောက်လာကြတဲ့တရားနာပရိသတ်ဖြစ်ကြတဲ့နတ်မြမအပေါင်းအလုံးကိုလည်းဓက်ချုပ်ဘကမတန်ဟောတဲ့အပိုင်းမှာဒီဓက်ချုပ်ဘကိုမြတ်စွာဘုရားဟောကြားပြတော်မူခဲ့ပါတယ်နော်။အဲဒီတော့ဒီဘုရားရှင်ကအာဂတတ္တကိုရှုဖို့ခေါ်တယ်အာဂတ္တဆိုတာကပါလဲ။ယုဂလတို့ရဲ့အကြအပေါ့နော်။ဘာကိုအာဂတ္တတ္တလို့ခေါ်လဲ။ယုဂလတို့ရဲ့အကြအပေါ့နောက်တနည်းပြောရင်တော့သူ့ကိုပရိစ္ဆေဒယုတ်လို့လည်းခေါ်တယ်။ယုဂလတကုနဲ့ယုဂလတကုကို क्वे ပြတော့အောင်ပိုင်းခြားပေးတတ်တဲ့ယုတ်လို့ဒီလိုပါဒပြန်ထားတယ်။ဒါကယုဂလတကုဒါကယုဂလတကုလို့ क्वे ပြတော့အောင်ပိုင်းခြားပေးတယ်ဒီအာဂတတ္တကပိုင်းခြားပေးတယ်။အဲဒီလိုပိုင်းခြားပေးခြင်းကြောင့်ဒီအာဂတတ္တကိုပရိစ္ဆေဒယုတ်လို့လည်းခေါ်ပါတယ်။ဒီအာဂတတ္တကိုရှုဖို့ရန်ဘုရားရှင်ကညွှန်ကြားတာကဒီယုတ်ကလဖေးတွေကအာဂတတ္တကိုမြင်မှဒါကယုတ်ကလတက္ခုဒါကယုတ်ကလတက္ခုဒီလိုခွဲခြားသိပြပြီးယောဂီပုဂ္ဂိုလ်ကမြင်မယ်အာဂတတ္တကိုမမြင်သေးဘူးဆိုလို့ရှိရင်တော့ဒီယုတ်ကလဖေးတွေကိုမြင်နိုင်ပါမလားမမြင်နိုင်သို့တော့ဒီနေရာမှာဒီလိုဖန်တော့မှန်လို့လို့ကြီးနေတဲ့အကြည်တော်ကြီးဆိုတဲ့သဘောတရားနဲ့ပတ်သက်လို့တချို့ကတန်လျက်ရှိနေရှိမှာဒီပိုင်းနဲ့ပတ်သက်ပြီးတော့ဝိသုဒ္ဓိနဲ့အတ္တကရမှာအာဒါတမန္တရံဝိယဆိုပြီးဥပမာလေးတစ်ခုနဲ့တိတိကျကျဖွင့်ဆိုထားပါတယ်ဝိသုဒ္ဓိမေအတ္တကရခန္ဓာ၅ပါးကိုရှင်းလင်းတင်ပြတဲ့ခန္ဓာအနေဒီတာအပိုင်းဒုဗ္ဗခန္ဓာအပိုင်းမှာအတိကျဖွင့်ဆိုထားပါတယ်ရင်းမုံမှန်အပြင်းလို့ကြည်လင်နေတဲ့အကြည်ဓာတ်တွေပါဆိုပြီးတော့ဒီလိုအကြည်ယုတ်၅ခုကိုရှင်းတယ်ယောလောကမှာဘုရားရှင်ဒီအကြည်ယုတ်ဘယ်နှမျိုးဟောသွားတယ်လဲတော့မေးရင်၅မျိုးဟောသွားပါတယ်ရက္ခုပတာရမြတ်စီအကြီးဘောဓပတာဒနာအကြီးခဏပတာဒနာအကြီးဝိဝါပတာဒလျာအကြီးကာယပတာဒကိုအကြီးဆိုပြီးအကြီးယုတ်ဘယ်နှမျိုးဟောလဲ၅မျိုးအဲဒီအကြီးယုတ်တွေကိုညာကမထက်သေးဘူးတဲ့ခုနေယောဂီတွေမိမိတို့လက်ကိုမိမိတို့ပြန်ကြည့်လိုက်ပါအဲဒီလက်မောင်းကြီးဟာတစ်သက်သေးလို့မမြင်ဘူးလားမြင်နေတယ်နော်ဒီလေးကြကြစိတ်ကြီးကြည့်လိုက်ရင်အဲ့ဒီလက်မောင်းမှာမွေးညင်းပေါက်ကလေးတွေမရှိဘူးလားရှိနေတယ်အပေါက်အကြမ်းမရှိဘူးလားရှိပါတယ်ဒါပေမဲ့အမှတ်တမဲ့ကြည့်လိုက်မယ်ဆိုရင်ပေါ့တစ်ဆင့်ထက်လို့မထင်ရဘူးလားထင်ရတယ်အဲ့ဒီပုံစံအတိုင်းပဲယောဂီပုဂ္ဂိုလ်ကခဏကဓာကြီးလေးပါရှုလာပြီးဉာဏ်ကတိတ်အလွန်ကြီးမထက်သေးဘူးထိုအချိန်ကမှဓာကြီးလေးပါကိုအစုလိုက်အပုံလိုက်ကြီးအတုံးလိုက်အခက်လိုက်ကြီးတွတ်တယ်တွေးလိုက်တဲ့အချိန်ကမှနောက်ဆုံးခုနကပြောခဲ့တဲ့အတိုင်အကြည်အတုံးခဲကြီးသွားပြည့်ပြီ။ဘာအကြည်လဲလို့မေးတော့ခုနကအကြည်ယုတ်ကိုဘုရားရှင်ဘယ်နှမျိုးဟောထားတယ်၅မျိုး။အဲ့ဒီအကြည်ယုတ်၅မျိုးထဲမှာတက္ကုအကြည်ဓာတ်ကတော့မျက်လုံးအိမ်အတွင်းမှာပဲရှိတယ်။နားအကြည်ဓာတ်ကလည်းနားအတွင်းမှာပဲရှိတယ်။နှာခေါင်းအကြည်ဓာတ်ကလည်းနှာခေါင်းအတွင်းမှာပဲရှိတယ်။ဆရာအကြည်ဓာတ်ကလည်းဆရာအတွင်းမှာပဲရှိတယ်။ဒါပြင်းလဲလို့ကိုယ်အကြည်ဓာတ်ကြတော့ဒီကုလုံးအနှံပြရှိတယ်။နှကလေးနဲ့မိမိကိုယ်ကိုမိမိကြည့်ကြည့်ပါဖြည့်လို့သိနိုင်တဲ့နေရာတိုင်းမှာဒီကာယအကြည့်တရှိဒီလိုကာယအကြည့်တရှိနေတဲ့အခါကျတော့ဒီကာယအကြည့်တဥဆောင်နေတဲ့အကြည့်တရုပ်အကြည့်တ၅ခုကိုအာဂါတကိုမြင်အောင်မရှုနိုင်သေးတဲ့အခါအတုံးလိုက်အခက်လည်းကြီးတွဲတွေ့ခြင်းဖြစ်တယ်အဲဒီလိုအတုံးလိုက်အခက်လည်းကြီးတွဲနေတဲ့ယောဂီတော်ကောင်းကအာဂါတတက်ကိုမြင်အောင်ထိုးဆက်ပြီးတော့လင်းအောင်ကြီးတွဲရင်အကူကြီးနဲ့ထိုးဆက်ပြီးကြည့်လိုက်တဲ့အခါအာဂန္တတ်ကိုလည်းမြင်ရောဒီယုတ်ကလတွေလည်းတွားပြီးတော့တွေ့ကြ။အဲဒီယုတ်ကလကလေးတွေတွေ့ပြီဆိုလို့ရှိရင်တော့ယောဂီပုဂ္ဂိုလ်တွေဒီဘိတ်မှလည်းတုံးနဲ့တူမတူတတ်ပါဘူး။တချို့ကသကွဲကြီးလောက်ဆန်းကြီးလောက်စက်ပြီးပြအတုံးလိုက်အခက်လိုက်ကလေးတွေခန့်ကြီးကြီးလေးတွေစက်တွေ့တတ်တယ်။တချို့ကြတော့လည်းဂရိဘာအနဲ့ပေါ်မှာအလွန်သေးငယ်တဲ့စိန်ကြီးလေးတွေကိုစိန်လေးတွေကိုကြီးချယ်ထားသလိုတွားပြီးတွေ့တတ်ပါတယ်။အာဂတကိုထုတ်ဆက်လိုက်တဲ့အပိုင်းဘာဖြစ်လို့ဒီလိုပြင်းနေရတယ်လဲလို့မေးတော့ညံကတိတ်ပြီးမထည့်သေးတော့အတုံးခဲကိုခက်သေးသေးတွတ်တွေ့ချင်းဖြစ်တယ်
မှုန်အတိကလတ်အတိအစင်ဒီပြုံးနေမရောက်ဘူးဒါကအကြောင်းတစ်ခုနော်ဂရိဘာကြောင့်အနဲ့ရောင်ပေါ်မှာစိတ်နေစီကျေထားတယ်လို့ဘာကြောင့်ဒီအနဲ့ရောင်နဲ့ရောတွေ့နေရတယ်လို့မေးရင်တော့ခန္ဓာအိမ်မှာဓာတ်ခွဲကြည့်လိုက်မယ်ဆိုလို့ရှိရင်ကြီးတဲ့ယုတ်ကလလည်းရှိတယ်မကြီးတဲ့ယုတ်ကလလည်းရှိတယ်ကြီးတဲ့ယုတ်ကလနဲ့မကြီးတဲ့ယုတ်ကလကသံမုံနဲ့သနှဲ့မုံကိုသမတ်အောင်ရောစီစုပုံထားတယ်လို့ခန္ဓာအိမ်တစ်ခုလုံးမှာအနှံ့ပြရှိတယ်အဲဒီလိုရှိနေတဲ့အချိန်ကကြတော့ကြည်တဲ့ယုတ်ကလတည်းနဲ့မကြည်တဲ့ယုတ်ကလတည်းရောနှောနေတဲ့အပိုင်းမှာမကြည်တဲ့ယုတ်ကလတည်းကိုယောဂီပုဂ္ဂိုလ်ကလည်းအမှုံအတိုင်းမမြင်သေးရင်ခန္ဓာကလို့ဂရိဘာအနဲ့ရောက်လို့တသားရဲသွားပြီးတွေ့တယ်။အဲဒီအချိန်ကမှဒီအသေးဆုံးအတုံးခဲဖြစ်နေတဲ့ကြည်တဲ့အမှုံလေးတွေမှာပဲအာဂါတတက်ကိုမြင်အောင်ဖမ်းပြီးတော့စိုက်ပါတော့ဟုတ်ဓာလိဘာမြင်အောင်စိုက်ကြည့်ပါ။စိုက်လိုက်ရင်တဖြည်းဖြည်းနဲ့ဒီအတုံးခဲလေးတွေကအလွန်အလွန်တဖြည်းဖြည်းသေးပြီးတော့ပွဲသွားလိမ့်မယ်။ဝင်သွားလိုက်တဲ့အချိန်ကမှနောက်ဆုံးကလအမှုံလေးတွေတွားပြီးတော့တွေ့ပါလိမ့်မယ်။အဲဒီကလအမှုံတွေ့ပြီဆိုတဲ့အခါကျတော့မှယုတ်ပရမတ်တရားတွေကိုစပြီးတော့တခါသိကြည့်ရပါတယ်။ဒီလိုဆိုရင်ဒီနေရာမှာတချို့ကနာမရှင်းတဲ့ပုဂ္ဂိုလ်များရှိကြပါတယ်။ဘယ်လိုရှင်းနာမရှင်းတယ်လဲဆိုတော့ဒီချင်းကဘုန်းကြီးကစာရဆောင်ရောက်လာဘူးတဲ့။ဒီစာထဲမှာဗာရိထားတယ်လေလို့မေးတော့ဘုန်းကြီးတို့တင်းညွန်ကြံလေးမှာရုပ်ပိုင်းကိုသင်လိုက်တဲ့ပုံကများရှိကြတယ်။သင်လိုက်တဲ့ဘူးတဲ့ပုံကများရှိကောင်းရှိပါလိမ့်မယ်။အဲဒီရုပ်ပိုင်းမှာရုပ်အစစ်ရုပ်အတူဆိုပြီးတော့ရုပ်နှစ်မျိုးခွဲထားတယ်။ရုပ်အစစ်ကဘယ်နှမျိုးရှိလဲ ?18 မျိုး။ရုပ်အတူတွေက10မျိုးရှိတယ်။အဲဒီ10မျိုးထဲမှာရုပ်အတူထဲမှာအာကတတ္တလည်းပါပါတယ်။လောဓမုဒ္ဒကာမညတ္တအစရှိတဲ့ရုပ်တွေလည်းပါတယ်။ဒီတော့ဒီရုပ်စစ်တွေကိုဝိပဿနာမရှုဖို့ရန်အတွက်ရေးသားထားပါတယ်ရုပ်စစ်များရုပ်အတုများကိုဝိပဿနာမရှုဖို့ရေးသားထားပါတယ်ရုပ်စစ်သခင်မျိုးကတော့ဝိပဿနာရှုကောင်းပါတယ်အဲ့ဒီရေးသားချက်ကိုကြည့်ပြီးတော့သစ္စာထဲမှာဘယ်လိုပေါ်ပြထားလဲရှင်အနိရုဒ္ဓအစရှိတဲ့ရှင်ရှင်အဘိဓမ္မာဆရာကြီးတွေကပဲမှားသလားတဲ့အရှင်ဘုရားကပဲမှားသလားတဲ့ဘာဖြစ်လို့လဲပေါ်တို့ရမှာကယုံ28ပါးလုံးကိုရှုရတယ်လို့ကြားဘူးတယ်ပြီးတော့ရှင်းရှင်းအရှင်ကြီးတို့ကအစရှိတယ်အပြီးမှာဆရာကြီးတွေကယုံအစဉ်သက်ရှင်မျိုးကိုသာဝိပဿနာရှုရမယ်ယုံအတုတွေကိုဝိပဿနာမရှုရဘူးလို့ဒီလိုရေးသားထားရေးသားထားပါလေနဲ့အရှင်ပြားတို့ဌာနကယုံ28ပါးကိုအရှုခိုင်းနေတဲ့အတွက်ရှင်းရှင်းအပြီးမှာဆရာကြီးတွေကပဲမှားမြန်နေသလားတဲ့သူကဒီမေကုန်းလေးလှမ်းမေးကဲယောဂီပုဂ္ဂိုလ်တွေဘယ်လိုသဘောပေါက်ကြဘုရားရှင်ကအာဂတတက်ကိုရှုဖို့ညွှန်ကြားထားပြီးဖြစ်ပါတယ်မဟာယဝုလောဘဒသုတ်တံကိုတန်းကြည့်နော်နော်ဒီရုပ်အတုတွေကိုဝိပဿနာမရှုရဘူးဆိုတော့ဘုန်းကြီးတို့လည်းလက်ခံပါတယ်ဘာရှုပ်သွေးနေတယ်လို့မေးရင်တော့မေးတဲ့ပုဂ္ဂိုလ်ကဝိပဿနာဉာဏ်ဆိုတာနဲ့နာမရူပပရိစ္ဆေဒဉာဏ်ဆိုတာဒီနှစ်ခုသူကမကွဲဘူးနာမရူပပရိစ္ဆေဒဉာဏ်ဆိုတာကဒါကယုတ်တရားဒါကနံတရားလို့ဉာဏ်နဲ့ပိုင်းခြားယူတာကိုနာမရူပပရိစ္ဆေဒဉာဏ်လို့ခေါ်ပါတယ်။ပြိစ္ဆေပရိကဉာဏ်ဆိုတာကတော့ထိုယုတ်နံတို့ရဲ့အကြောင်းတရားတွေကိုကြားခွေပြီးဒါကအကြောင်းတရားဒါကအကျိုးတရားလို့ပိုင်းခြားယူတတ်တဲ့ဉာဏ်ကိုပြိစ္ဆေပရိကဉာဏ်လို့ခေါ်ပါတယ်။အဲ့ဒီနာမရူပပရိစ္ဆေဒဉာဏ်နဲ့ပြိစ္ဆေပရိကဉာဏ်နှစ်ပါးသည်ဝိပဿနာဉာဏ်မဟုတ်ပါဘူး။ဝိပဿနာဆိုတာကဘာကဝိပဿနာခေါ်တယ်လို့မေးတော့အနိစ္စတိဝတေနဝိဝိတေဟိအာကာရေဟိဓမ္မေပတ္တိတိဝိပဿနာခန္ဓာကနာမရူပပရိစ္ဆေဒဉာဏ်အယသိသိထားတဲ့ယုတ်တရားနှံတရားဥပါဒနဲ့ခန္ဓာ၅ပါးဒီစီယပရိကဉာဏ်အယသိသိထားတဲ့အကြောင်းတရားအဲ့ဒီအကြောင်းတရားနေနေကတော့ဒီယုတ်နန္ဒီရဲ့ဖြစ်ပြီးပြည့်တဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုတယ်ဖြစ်ချင်းပြည့်ချင်းဖြင့်အနိစ္စကံတရားတဲ့သဘောဒီကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုတယ်မပြည့်စည်ပဲအကျင့်ကအခိုင်အမာနှစ်တာရအပြင်ဒီနည်းအတ္တမဟုတ်တဲ့သဘောတရားကိုညာနဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုတယ်။အဲဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးဒီယုံနာဓမ္မသင်္ခါရတရားတွေအကြောင်းကြားနေတဲ့ကွာတော့ယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုပါသုံးတတ်တဲ့အပိုင်းကသာဝိပဿနာလို့ခေါ်တာ။ခုဘုန်းကြီးကအဲဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုဖို့ဟောနေတဲ့အပိုင်းဟုတ်သလား။မဟုတ်သေးဘူး။ယုတ်ကိုတော့မသိသေးလို့ယုတ်ကိုသိအောင်ဘယ်လိုစရမယ်ဆိုတာလေးကိုဟောနေတာ
ပြောလို့ရင်ကဒီအာဂဗတ္တကိုသရကယုတ်ကလကုနဲ့တကုကိုမရောရှိအောင်ပိဋ္ဌာပြီးတဲ့ရုပ်ချင်းချင်းကြောင့်အာဂဗတ္တကိုမမြင်ခဲ့ရင်ယုတ်ကလကိုမြင်မလားမမြင်ဘူးယုတ်ကလကမှမမြင်တဲ့ပုဂ္ဂိုလ်တူဒီယုတ်ကလတကုအတွင်းမှာဘဒဝီအာဘောဒီဇောဝါယောအစဉ်အနတ်အယတအောဇဇီဝိဒသကုပဒါဒစသည်ဖြင့်ယုတ်သဘောတရားတစ်ခုကိုယ်ကိုယ်သက်ကိုရှိတယ်ဒီသဘောတရားလေးကိုခွဲခြားသိပြပြီးရှုလို့ရန
ဒါဖြင့်ယုတ်ကလမြည်အတွက်ဘာလိုအပ်နေလဲအာဃာတဓာတ်ကိုမြင်ဖို့မလိုဘူးလားလိုနေတယ်ဒါကယုတ်လံသိကြည့်တဲ့အပိုင်းမှာဒီအာဃာတဓာတ်ကိုမြင်အောင်ရှုဖို့ပြန်စားညွှန်ကြတာပါဝိပဿနာရှုရမယ်လို့ညွှန်ကြနေတာဟုတ်သလားမဟုတ်ဘူးနာမရူပပရိစ္ဆေဒဉာဏ်နဲ့ဝိပဿနာဉာဏ်ကိုတော့မကွဲဘူးဆိုလို့ကျင်းတော့ဒီပုဂ္ဂိုလ်ကြီးတရားရဖို့အနိကပ္ပမလားပြန်တယ်ဒီကကြီးဒီမကြီးတွေဘယ်လိုလိုပေါက်တာဟမ်နိကတော့မနိကဘူးဟဲ့သူကဒီအပိုင်းနိကကံနဲ့တရားသွားပါတယ်နောက်တစ်ခုအထက်ကရဆရာတော်ကသုတ္တမဟာယောက်တော်ကတုတ်တာအထက်ကရမှာပုံမှန်နဲ့လည်းဖွင့်ဆိုထားပါတယ်ဒီအကသတ္တကိုဘုရားရှင်အစုခိုင်းခြင်းဒီဥပါဒရူပတဏ္ဍထဥပါဒရုပ်ဒီကိုဝိပဿနာရှုဖို့ရန်အတွက်ညွှန်ကြားလိုလို့မြတ်ရှင်ဟောတော်မူခြင်းဖြစ်တယ်လို့ရှင်းထားတယ်။ဘာဆိုလိုတာလဲဆိုတော့ဘုန်းကြီးတို့ယုတ်တရားထဲမှာဘူတယုတ်နဲ့ဥပါဒာယုတ်ဆိုပြီးယုတ်နှစ်မျိုးရှိပါတယ်။ဘူတယုတ်ဆိုတာကခုဘုန်းကြီးဟောနေတဲ့ဓာတ်ကြီးလေးပါပဲ။ဥပါဒာယုတ်ဆိုတာကထိုဘူတယုတ်လို့ခေါ်ဆိုအပ်တဲ့ဓာတ်ကြီးလေးပါကိုမှီတွယ်ပြီးဖြစ်ပေါ်လာတဲ့24မျိုးသောယုတ်တရားတွေရှိတယ်။အဲဒီဥပါဒာယုတ်က24မျိုးရှိတော့ဒီနေရာမှာဥပါဒယုတ်တက်ကအာဂတတက်တစ်ခုကိုရှုပါလို့ညွှန်ကြရင်တဲ့ဥပါဒယုတ်24ခုလုံးကိုရှုပါလို့ညွှန်ကြတာနဲ့အတူတူပဲလို့ဒီလိုဖွင့်ဆိုထားတယ်။ဘာကိုကိုးကားတယ်လို့မေးတော့ဘုရားရှင်ဟောကြားတော်မူတဲ့ဒေသနာတော်တွေကိုဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ယူဆရမယ်လို့ရှင်းလင်းတင်ပြနေတဲ့ကျမ်းစာတစ်ခုရှိတယ်။အဲ့ဒီကျမ်းစာကနိတိပါဠိတော်ဖြစ်ပါတယ်။ဒီနိတိပါဠိတော်ကဘယ်လိုဟောတော်တယ်လို့မေးရင်တော့အရှင်မဂ္ဂင်းမတင်ပြဟောတော်မူတဲ့ကျမ်းတခုဖြစ်ပါတယ်။သင်္ကန္နာရှင်မကတ္တဖဥဆောင်နေတဲ့သင်္ကန္နာမထေရဆရာတို့ကလည်းပါဠိတော်ရှင်းမှာထည့်သွင်းပြီးတော့ဒီနိတိပါဠိတော်ကြီးကိုထည့်သွင်းပြီးသင်္ကန္နာတင်ထားကြပါတယ်။အဲဒီနိတိပါဠိတော်မှာလက္ခဏာဟာရနိတိနီဆိုတဲ့နိတိနီတခုရှိပါတယ်။ဒီလက္ခဏာဟာရနိတိနီဆိုတာကဘာပြောတာလဲလို့မင်းတခါတည်းဘုရားရှင်ကလက္ခဏာချင်းတူလို့ဓာတ်ဘာဝတွေကိုပေါင်းပြီးဟောသွားတယ်။ပြီးတော့အာဂမတ္တဟာလည်းဥပါဒယုတ်။ဉာဏ်နေတဲ့23မျိုးသောယုတ်တွေကလည်းဥပါဒယုတ်။ဥပါဒယုတ်ဆိုတဲ့ဓာတ်ကြီးလေးပါးကိုမှိတွဲပြီးဖြစ်ပေါ်နေတဲ့ယုတ်ချင်းသဘောချင်းတူလို့ပြန်ဆိုပြကအာဂတတခုထဲမှာဉာဏ်နေတဲ့ဥပါဒယုတ်တွေအလုံးစုပေါင်းပြီးဟောသွားတာ။ဘာဖြစ်လို့ဟောသလဲ။ရှင်ရဟုတ်တာကနားလည်နိုင်တဲ့သွားအားရှိနေ။ဘာဖြစ်လို့ဒီနားလည်နိုင်တဲ့သွားအားရှိရသလဲ။အဲ့ဒီတုတ်တံဖြစ်ပေါ်လာတဲ့အကြောင်းလေးကိုဘုရင်နည်းနည်းပြောရင်တရားကြီးတွေမကြီးပိုသဘောပေါက်။ဒီချိန်မှာချင်းမြတ်စွာဘုရားနဲ့အရှင်ရဟန္တာတို့မျိုးရင်းဆုံးခံကြွကြတယ်။ဆုံးခံကြွလိုက်တဲ့အချိန်ကမှဘုရားရှင်ရဲ့ပကတိရောင်ကြီးတော်ကမလှုပ်ဘူးဆိုလို့ချင်းပေါ့လေ။ပင်ကိုထွင့်နေတဲ့ရောင်ကြီးတော်လေးကတန်ခမ်းကိုထိုးဖောက်ပြီးတော့အပြင်ကိုညာမလို့ခေါ်တဲ့အတိုင်းတာအပြင်ထွက်လာတယ်။ဒါဗျာမဆိုတာကတော့နည်းနည်းလေးခက်နေတယ်နော်။ဒါပေမဲ့ဒီဗျာမဘုရားရှင်ရဲ့ရောင်ကြီးတော်ကိုဒီဗျာမဆိုတဲ့သကလုံးကိုအများအပြားဘာသာပြန်နာကတော့တလန်းဆိုပြီးဘာသာပြန်ကြပါတယ်။အဲဒီဘာသာပြန်ဆိုချက်နဲ့ပတ်သက်ပြီးတော့ဇာတော်ဥဝတ္တကတော့သူ့ရဲ့ပြည်ကြီးနေတရားမှာလူလည်းနည်းနည်းလေးဝေဖန်ရှင်းလင်းထားတယ်။သူကတော့ဒီဗျာမဆိုတာဟာတလန်းကိုပုံတည်ပြောနေတဲ့စကားမဟုတ်ဘူးလို့ယူဆပါတယ်။ဘာဖြစ်လို့လဲ။အဲ့ဒါမင်္ဂလာမြတ်စွာဘုရားရောင်ကြီးတော်ဒီဟာတလောကလုံးဖြုံးပြီးသွားအောင်လူတွေလက်တွေနေတွေလက်တွေအယောင်လေးကိုလွှမ်းဖို့ပြီးတော့တလောကလုံးလင်းနေတဲ့နေရောညာအောင်အဲ့ဒီရောင်ကြီးတော်ကိုလည်းဇာမလို့သုံးထားတယ်။ခုအစ်စင်တို့ဘုရားရှင်ရဲ့ရောင်ကြီးတော်ကိုလည်းဇာမလို့သုံးထားပါတယ်။ဒါကြောင့်ဒီပရိကအန္တရာဖြစ်တော်မူတဲ့မင်းကုန်းစတော်ဘုရားကြီးကတော့သူ့ရဲ့မဟာဗုဒ္ဓဝင်မှာဒီဇာမကိုသူကအတောင်80ဆိုပြီးဒီလိုသူကတော့ဖတ်တာပြန်ထားတယ်နော်။ကြည့်ရှိသေးတော့အဲ့ဒီဘုရားရှင်ရဲ့ဒီပင်ကိုပဂရိရောင်ကြီးတော့ပေါ့လွတ်ရင်တော့လွတ်တဲ့အတိုင်းတကိုးနဲ့ဖန်ဆင်းလွတ်လိုက်ရင်တော့လွတ်တဲ့အတိုင်းသွားပါတယ်။အခုကပင်ကိုခန္ဓာအိန္ဒြေကထွက်နေတဲ့ရောင်ကြီးတော်ပဲနော်။အဲ့ဒီရောင်ကြီးတော်တွေကသင်္ကန်းကိုထိုးဖောက်ပြီးတော့အပြင်ကိုထွက်တယ်။သ
ဆက်နေတာကျင်ရဘူးလားကနောက်ကနေစဉ်းစားတယ်ခုမိသီးတလုံးကိုပေါ့ဘုရားတန်ခမ်းလေးသွားပြီးပတ်ထားတယ်နော်ရောင်ကြီးလေးကအပြင်ကိုထိုးပေါက်ပြီးတွက်နေတော့သူကဆုံးခံရင်းနဲ့စဉ်းစားတယ်ဩဘုရားရှင်ဟာ32ပါးသောယောက်ျားမြတ်တို့ရဲ့လက္ခဏာနဲ့ပြည့်စုံတော်မူတဲ့ပုဂ္ဂိုလ်ဖြစ်တယ်အကယ်၍သာလူလောကမှာနေခဲ့မယ်ဆိုရင်သေကြည်ပရိမင်းဖြစ်မဲ့ပုဂ္ဂိုလ်ဖြစ်တယ်အကယ်၍ဘုရားရှင်ကသေကြည်ပရိမင်းဖြစ်ခဲ့မယ်ဆိုရင်ငါဟာတာကြီးရဏဧကံဖြစ်ရမှာပဲစသဖြင့်သူကစိတ်ကူးသွားတယ်ဘယ်နဲ့လို့ဒီကကြီးတွေဒီမကြီးတွေကဒီလိုစိတ်ညာကူးဘူးတလားဟမ်ကူးခြင်းလဲကူးကြမှာပေါ့နော်အဲဒီလိုစိတ်ကူးသွားတဲ့အခါကျတော့ဩရာဟုလရဲ့တဏ္ဍမှာဒီစိတ်ကူးတွေကတိတ်အကောင်လာရင်တော့မက်ဖို့ရဲ့အန္တရာယ်တော့ဖြစ်တော့မယ်ဆိုပြီးဘုရားရှင်ကမက်တက်ရလိုက်တယ်မက်တက်ရပြီးနောက်ကိုတတိယတဲ့ဒီကိုလုံးလှည့်လိုက်ပါတယ်ဘာဖြစ်လို့လဲဘုရားရှင်တို့အယိုးတွေကဝင်းဆက်ဖြစ်တော့ခေါင်းလေးတွေလှည့်ကြည့်လို့မရဘူးဒီကိုလုံးလှည့်မှလှည့်လို့ရတယ်အဲ့ဒါနဲ့ဘုရားရှင်ကလှည့်ပြီးတော့ရှင်ရဟုလာကိုသုံးပါတယ်အတိဏ္ဍကပိစုပန်ဣဇ္ဇတပိဋကဩလာရိကဒုက္ခမဟိနပဏိတဒုရတန္တိကခေါ်တဲ့တစ္ဆေတမျိုးသောအကြံပြည်တည်နေတဲ့ဒီယုတ်တရားတွေကိုနေတမမငါဟဘောဟုနေတော့ဟမတ္တမိငါမဟုတ်ဟုနမေတော့အတ္တငါရဲ့အတ္တမဟုတ်ဘူးလို့ရဟုလာရှုပါဒီလိုပြန်ပြီးတော့ရှင်းပြပေးလိုက်ပြန်ပြလိုက်တဲ့အချိန်ကကျတော့ရှင်ရဟုလာကဘာပြန်မေးလဲရူပမေဝတုက္ကတရူပမေဝတုက္ကတတပည့်တော်ယုတ်ကိုပဲရှုရမလားဒီလိုမေးလိုက်တဲ့အချိန်ကကျတော့မဖျားရှင်ကဝေဒနာကိုလည်းရှုပါ၊ဉာဏ်ကိုလည်းရှုပါ၊သင်္ခါရကိုလည်းရှုပါ၊ဝิญဉာဏ်ကိုလည်းရှုပါဒီလိုပြန်ရှင်းပြလိုက်ရှုရမယ့်တရားတွေကဘာတွေလဲအတိတ်ခန္ဓာ၅ပါးသစ္ဆုတ်ပံခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးဣဇ္ဇတခန္ဓာ၅ပါးဝိဒ္ဓခန္ဓာ၅ပါးဟောလာရိကခေါ်တဲ့ယုံရင်ကြမ်းတဲ့ဒုက္ခမခေါ်တဲ့ပင်ဝင်နုညံ့တဲ့ခန္ဓာ၅ပါးသီနခေါ်တဲ့ယုံညာနဲ့ပရိဒတ်ခေါ်တဲ့မောမြတ်တဲ့ခန္ဓာ၅ပါးဒုရခေါ်တဲ့ဝေးတဲ့တဏိကခေါ်တဲ့နီးတဲ့ခန္ဓာ၅ပါးပေါင်းလိုက်တော့တစ္ဆေတမျိုးသောအချင်းအချင်းတည်နေတဲ့ဥပါဒံတဲ့ခန္ဓာ၅ပါးပဲအဲဒီဥပါဒံတဲ့ခန္ဓာ၅ပါးကိုနေဓမ္မမငါဟမဟုတ်နေသောဟမတ္တမိငါမဟုတ်နမေသောအတ္တငါရဲ့အတ္တမဟုတ်လို့ဒီလိုရှုပါဆိုပြီးဘုရားရှင်ကညွှန်ကြားအဲ့လိုညွှန်ကြားလိုက်တဲ့အချိန်ကမှငါဟာမဟုတ်ငါမဟုတ်ငါရဲ့အတ္တမဟုတ်လို့ရှုပါဆိုတာနဲ့အနိစ္စဒုက္ခအနတ္တလို့ရှုပါအတူတဲ့အကြောင်းအထက်ကရကလည်းရှင်းထားပါတယ်သင်ထားတော့ထားလိုက်တော့နော်ဒီတော့ဒီအတိဏ္ဍကပိစုပန်ဣဇ္ဇတဗိဒ္ဓဩလာရိကဒုက္ခမဟိနပဏိတဒုရတန္တိကခေါ်တဲ့တစ္ဆေတမျိုးသောအချက်ဖြင့်ဒီနည်းနဲ့ဒီဥပါဒဏ်ရဲ့ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်းတင်းပြီးတော့ဝိပဿနာရှုစမ်းပါလို့ဒီလိုဖျက်ရှင်းကညွှန်ကြားလိုက်တယ်နည်းနည်းလေးစဉ်းစားကြည့်ပါနော်ဘုရားရှင်ဘုရားရှင်မဟာကရုဏာတော်တတ်ပေါ့ဒီကောင်ရာဟုလာမင်းဘာတွေစဉ်းစားနေဒီလိုမေးသလားမမေးပါဘူးဒါအနတ္တရိုင်းဆိုင်နေအလုပ်တွေကတူးနေတူးဘုရားရှင်တို့ရဲ့သဘောကနီးလန်းညွှန်ကြားပေးတာပဲဒီဉာဏ်ရှင်စိတ်ကုမှုဝိတ္တတိကျင့်ကြောင်းရဲ့အတွက်ဘယ်လိုကျင့်ကြံကြုတ်ကိုပေါ်မြန်အထောက်အမယ်ဆိုတဲ့နီးလန်းကိုသာညွှန်ကြားပေးတာပါသိတော်မူရဲ့နော်ဘယ်လိုရှုပတ်သုံးတယ်ဒီကျန်စီစေကုမှုတွေကြောက်သွားမယ်ဆိုတာသိတယ်ဘုရားရှင်ကဒီလိုသိရတဲ့ဘာကြောင့်ရုပ်ကိုရှုဖို့ညွှန်ကြားရတယ်လို့မေးတော့32ပါးသောယောက်ျားမြတ်တို့ရဲ့လက္ခဏာတော်တွေဆိုတာကယုတ်တရားကိုအမိပြုပြီးဖြစ်ပေါ်လာတာယုတ်တရားကိုအမိပြုပြီးဖြစ်ပေါ်လာတဲ့ဒီယုတ်တရားတွေအပေါ်မှာသူကတွေ့တာမေမောနေတဲ့အတွက်ယုတ်တရားပေါ်တွေ့တာမေမောတဲ့တဏှာကိုပြင်းပြစေခြင်းနဲ့အတွက်ဘုရားကအတိတ်နာကပိဿုပ္ပါဇ္ဇတိဖြင့်တစ္ဆေတမျိုးသောအကြောင်းပြင်းနေတဲ့ဒီယုတ်တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးတော့ဝိပဿနာရှုပါလို့ပထမညွှန်ကြားလိုက်။ညွှန်ကြားလိုက်တော့ရှင်အုလာကလည်းသူကနားလည်ပြီးသားပုဂ္ဂိုလ်လည်းဖြစ်တယ်၊ရှုထမ်းတတ်ပြီးတဲ့ပုဂ္ဂိုလ်လည်းဖြစ်နေတယ်။ဖြစ်နေခြင်းကြောင့်သူကဘာပြောဘာချောက်လဲ။အရှင်ပြတ်ဒီပြီးတော့ရုပ်ပဲရှုရမလား။ဒီလိုသမ်းပြီးမေး။မေးတော့မှဘုရားရှင်ကရုပ်လည်းရှုပါ၊ဝေဒနာလည်းရှုပါ၊တင်ညာလည်းရှုပါ၊သင်္ခါရလည်းရှုပါ၊ဝิญဉာဉ်လည်းရှုပါဆိုပြီးပြန်ပြောလိုက်။ပြောလိုက်တော့အဲ့ဒီစကားအချင်းချာလေးပြီးပြီဆိုကြတယ်နော်။ရှင်ဟုတ်လားစဉ်းစားပြီဘုရားရှင်တို့ရဲ့အဆုံးအမမြည်ပြီးအမြဲတမ်းရခဲ့ပြီလေငါဆက်ပြီးဆုံးခံသွားဖို့တော့မတော်တော့ဘူးလေးသိချင်းနဲ့ကမ္ဘာတသိန်းပါရမီဖြစ်ပြီးမှရရှိလို့ရရှိလာတဲ့သဗ္ဗညုတ္တဉာဏ်တော်မြတ်ဖြင့်ခွဲခြားသိကြပြီးဟောကြားတဲ့ဒီတရားမျိုးဒီအဆုံးအမမျိုးဆိုတာအမြဲတမ်းရခဲ့တယ်ဒီအဆုံးအမရနေတဲ့ငါလိုပုဂ္ဂိုလ်တယောက်ဒီနေ့ငါဆုံးခံပြီးသွားဖို့ရန်တော့မတော်တော့ဘူးကြောင်းပြန်သွားကြောင်းပြန်သွားပြီးတော့အဲ့ဒါသစ်ပင်အောင်မှထမ်းပြီးတော့တရားအထုတ်တော်တော့ပဲဘုရားရှင်ဆန်းကြတဲ့အတိုင်း
ခန္ဓာကိုယ်ဆုံးဆောင်တဲ့မမတိတိုင်မြတ်စီမှိတ်ပြီးတော့ဒီအတိတ်လည်းကပြစ္ဆုတ်ပိုင်းဣဇ္ဇရဘိဒအောလာရိကဒုက္ခမသီလပဏိတဒုရတန္တိကခေါ်တဲ့တစ္ဆတ်တစ်မျိုးသောအကျင့်ဖြင့်ဒီနေ့တဲ့ဒီယုတ်ကြတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၄သုံးတာတင်ပြီးတော့ဒုနည်းဝိပဿနာရှုပြီဒါပြင်းနဲ့ဒီကြားထဲမှာပြဿနာတစ်ခုပေါ်လာပြန်တယ်အရှင်သာရိပုတ္တရာရဲ့အလေးထားကဘုရားမှုရှိတဲ့သံဃာများဆုံးခံကြွပြီဆိုရင်သူကကြောင်းမှကြံရင်တက်တယ်ဘာဖြစ်လို့လဲကျောင်းမှာဒီပစ္စည်းမလဲရသေးတဲ့နေရာလေးရှိရင်ဒီပစ္စည်းလဲတယ်။တောင်းရင်သုံးဆောင်ရင်မတရားသေးတဲ့နေရာရှိရင်တောင်းရင်သုံးဆောင်ရင်ကြီးတယ်။မသိသေးရတဲ့သင်္ကန်းကြီးအမြင်မတော်တဲ့ပရိဂရအသုံးဆောင်နေရှိခင်ဒါဒီအလုံးသိစေပြီးမှသူကဆုံးခံကြွတဲ့အလေးထားရှိပါတယ်။ဘာဖြစ်လို့လဲ။သာသနာ့ဘအယူဆရှိတဲ့ပုဂ္ဂိုလ်တွေကကျောင်းထဲဝင်လာလိုက်လို့ကြည့်လိုက်လို့အမြင်မတော်တာတွေခမင်းများတွေ့ရင်ဩဒီကရော်တွေဟာသူများလှူတာရင်းစားပြီးတော့ကျင့်ဟောပရိပတ်ကိုဘာမှနားမလဲတဲ့ပုံစံတွေပဲလို့ဒီလိုစွစွကြည့်ရမှာကိုအလိုမရှိဘူးစွစွကြည့်ရတဲ့ပုံစံတွေအပေါ်မှာလည်းအကုသိုလ်တရားတွေတို့ပါဇေတာကိုရှင်သာရိပုတ္တရာကိုရောမြတ်ကအလိုမရှိပါဘူးဒါကြောင့်ကျောင်းထဲမှာသိင်းသိင်းသိမ့်လိုက်တဲ့ပစ္စည်းတွေသိမ့်ဆက်ပြီးမှဒီပစ္စည်းလက်သိင်းလက်တဲ့နေရာတွေလက်ပြီးမှရှင်သာရိပုတ္တရာကဆုံးခံကြွလေရှိနောက်ကြဒီနေ့မှလည်းဒီတိုင်းပဲရှင်သာရိပုတ္တရာကနောက်ကြပြီးသုံးခံကြွလာတော့တပည့်အောက်မှာရှင်အဟုလာထိုင်နေတာကိုနှံ့ကြည့်လိုက်တော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကရှင်အရှင်ယာဟုလာရဲ့ဥပိ္ပေဆရာဖြစ်ပါတယ်ဥပိ္ပေဆရာဖြစ်နေခြင်းကြောင့်သူကဘာဆုံးမလိုက်လဲယာဟုလာအာနာပါနကမ္မဋ္ဌာန်းကိုပွားတော့အာနာပါနကမ္မဋ္ဌာန်းဒီအမတန်အကျိုးကြီးတယ်ဆိုပြီးဒီလိုဆုံးမပြီးသုံးခံဆက်သွားတယ်ရှင်ယာဟုလာကတော့စဉ်းစားပြီရှင်ပြတတိတော်ကဘုရားဟောလိုက်တဲ့တရားအထုတ်နေတာရှင်ပြလာပြီးတော့တတိတော်ဒီကမ္မထံထမပေးနဲ့ဒီလိုပြောသလားမပြောနေမတဲ့သူတော်ကောင်းနော်အဲဒီတော့ဘုရားကလည်းသုံးပါလိုက်ပြီရှင်သာရိပုတ္တရာကလည်းသုံးပါလိုက်ဒီနေ့ဒီနေ့ငါရဲ့ဥပိ္ပေဆရာဓမ္မငါရဲ့ဘုရားကျင့်ဓမ္မဒီသေးတူအမြအဆုံးမဩဝါဒတွေရပါသည်ဆိုပြီးနှိမ့်စဉ်သူကသင်္ကန်းလေးနဲ့သဲတွေထုတ်ထုတ်ပြီးဘုရားရှင်ရဲ့ကန္နာကုရီကြောင်းပဝန်းကျင်မှာအမြဲတမ်းခင်းနေတယ်ဒီဆရာသမားတို့ရဲ့အဆုံးအမဆိုတာလည်းအမတန်ရခဲ့တယ်။ဘုရားရှင်ရဲ့အဆုံးအမဆိုတာလည်းအမတန်ရခဲ့တယ်။အဲဒီလိုရခဲ့တဲ့သဘောရှိချင်းကြောင့်ဘုရားရှင်ဆုံးမတဲ့အတိုင်းပဲသူကအတိဏကပိစုပန်ဣဇ္ဇတဗိဒ္ဓသတိဖြင့်တစ္ဆေတမျိုးသောအချက်ဖြင့်ဒီနေ့တဲ့ဒီခန္ဓာငါးပါးကိုသူကဝိပဿနာတွင်နေရှုနေပါတယ်။ရှုနေပြီနဲ့လို့အင်းဒီတဲ့ကမင်းကြည့်သေးတော့မက္ခုနိဗ္ဗာန်ကတော့မဆိုင်သေးဘူး။သို့တော်သူကအဲဒီအချိန်ခါမှာနည်းနည်းရှားဝင်ကြနဲ့ပြဿနာလေးတစ်ခုရှိတယ်။ဘုရားရှင်ကဒီနေ့မြို့ရင်းမှာဆုံးဖုံးပေးပါတယ်။ဆုံးဖုံးပေးတဲ့အချိန်ကမှလည်းကျောင်းမှာရဟုလာတပါတော့ကြံခဲ့တယ်ကွယ်မင်းတို့သွားဆုံးဖို့လိုက်လို့ဘယ်တော့မှမပြော။အရှင်သာရိပုတ္တရာမထေရကြီးကလည်းရဟုလာတပါတော့ကျောင်းမှာကြံခဲ့တယ်သူ့တဆုံးလေးယူသွားအောင်မဲ့တော်မယ်ဆိုတဲ့အစိမ့်သာနည်းနည်းမှမဖြစ်ဘူးယူလည်းမသွားဘူး။ရှင်ရဟုလာဘက်ကပြန်ပြီးကြည့်လိုက်ပြန်တော့လေငါကျောင်းမှာတရားအထုတ်ပြီးခိုင်းတာငါရဲ့ဘုရားရှင်လည်းသိတယ်ငါရဲ့ဗကမေတော်ဖြစ်တဲ့ဘုရားရှင်လည်းသိတယ်ဥပိ္ပေဆရာဖြစ်တဲ့ရှင်သာရိပုတ္တရာကြီးလည်းသိတယ်သူတို့ငါ့အတွက်တော့ဆွင့်ယူလာမှာပဲမလားနိုင်ရင်လည်းတယောက်ယောက်တော့အပုတ်ခဲလိုက်မှာပဲဆိုတဲ့ဒီစိတ်ဓာတ်ကလေးနည်းနည်းတော့မဖြစ်ဘူးဘယ်နဲ့တော့တရားနာပရိသတ်တွေကောင်းလားမကောင်းလားဟမ်ကောင်းတယ်ကောင်းရင်တည်းနဲ့ဖန်ကြရင်အဲ့ဒီလိုကြည့်မလားသူကသူတော်ကောင်းတို့ကတူအပေါ်မှာတူအပြစ်ကိုမမြင်ကြဘူးခွင့်လွှတ်နိုင်တဲ့စိတ်ဓာတ်အမြင်ရှိကြဒါဟာသူတော်ကောင်းတို့ရဲ့ဓမ္မတာပဲခွင့်လွှတ်နိုင်တဲ့စိတ်ဓာတ်ရှိခြင်းနဲ့ခွင့်မလွှတ်နိုင်တဲ့စိတ်ဓာတ်ရှိခြင်းဒီဘယ်ရင်းကကုသိုလ်တရားတိုးပွားဖို့ရအကြောင်းဖြစ်တယ်လေခွင့်လွှတ်နိုင်တဲ့စိတ်ဓာတ်ကကုသိုလ်တရားတိုးပွားဖို့ရအတွက်အကြောင်းတရားဖြစ်ပါတယ်ဒါကြောင့်ဒီနေ့တရားနာနေတဲ့ပုဂ္ဂိုလ်တွေလည်းအားလုံးပဲဘုန်းကြီးကတော့ခွင့်လွှတ်နိုင်တဲ့စိတ်ဓာတ်လေးအများအားရှိနေကြပါလေနော်ကဲညနေကျရောက်ပြီညနေကျရောက်တော့ရှင်ရာဟုလကစဉ်းစားတယ်ဥပိ္ပေဆရာရဲ့အဆုံးအမဆိုတာကရခဲ့တယ်ပြီးတော့ဥပိ္ပေဆရာတော်ကငါကိုအာနာပါနကမ္မထံပွားများအထုဖို့ရန်အတွက်ဆုံးဆုံးမှသွားတယ်ဒီဆုံးမှကိုငါမလိုက်နိုင်ဘူးဆိုရင်ငါဥပိ္ပေဆရာရဲ့စကားကိုနားမထောင်ရကြမယ်ဘုရားရှင်ကလည်းငါ့ကိုတော့သုဆုံးမှပြီးပြီသုဆုံးမှတတဲ့အတိုင်းလည်းငါလည်းရှုတော့ပြီးပြီဒီတော့ဥပိ္ပေဆရာရဲ့အဆုံးမှအတိုင်းဒီအာနာပါနကမ္မထံကိုဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်ကြည့်ကြံကြုတ်ကိုပေါ်မြတ်အထောက်အမယ်ဆိုတော့ငါဘုရားရှင်တန်သွားရှောက်မှတော်တော့မယ်ဆိုပြီးမျက်နေကြအကဘုရားရှင်တန်သွားတယ်မ
ကျန်တော့ပြီတော့ဗျာရှင်တဲ့အကျိုးအကျုံတင်ပြပြောက်ထားပါတယ်တင်ပြလျောက်ကြတော့ဗျာရှင်ကသူ့ကိုအာနာပါနကမ္မထအရင်ဟောမပေးဘာဟောပေးလဲအဲ့ဒီဓာတ်၆ပါးကမ္မထကိုအရင်ဟောပေးလိုက်ဘဒဝီဓာတ်ကိုနှစ်ဆက်အားလုံးကြဘူးကြလိမ့်မယ်ဒီထက်နော်သံမေမွေးခြင်းတဲ့လည်းတဲ့တော့ရေစက်နေပြီဘဒဝီကုဒ္ဒတာနှစ်ဆက်မှာဓာတ်ကြီးလေးပါးမြောင်းရှုဖို့ဆွံကြတယ်အဘောကုဒ္ဒတာ ဆန္ဒပါမှာလည်းဓာတ်ကြီးလေးပါအဘောဒ္ဒဥဆောင်နေတဲ့ဓာတ်ကြီးလေးပါမြောင်းရှုဖို့ဆွံကြပေးတယ်ဒီသောကုဒ္ဒတာလေးမျိုးမှာလည်းဒီသောတာဥဆောင်နေတဲ့ဓာတ်ကြီးလေးပါမြောင်းရှုဖို့ဆွံကြပေးတယ်ဝါယောကုဒ္ဒတာ၆ပါးမှာလည်းဝါယောတာဥဆောင်နေတဲ့ဓာတ်ကြီးလေးပါမြောင်းရှုဖို့ဆွံကြပေးတယ်ပြီးတော့အာဂတ္တတ၆ခုဆွံကြတယ်ပြီးတော့မှဝိညာဏတ၆ခုဆွံကြတယ်အဲဒီလိုဆွံကြနေတဲ့
ကိုယ်တိုင်ကလည်းတက်တက်မြောက်တော့အချင်းအပြည့်ဒီတဲ့ရုပ်ကြရတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးတော့ဒုနည်းဝိပဿနာရှုတတ်တဲ့ပုဂ္ဂိုလ်ဟုတ်သလားမဟုတ်ဘူးလားလို့မေးရင်ဘယ်လိုဖြစ်မလဲဟုတ်နေပြီရှုရမယ်ဆိုတာကတိစလာမတိဘူးလားလို့မေးရင်ကဘယ်လိုဖြစ်မလဲသိနေပြီနားလည်းပြီးတာပုဂ္ဂိုလ်နားလည်းပြီးတာပုဂ္ဂိုလ်အချင်းချင်းပြောရဲဆိုတာကအကုန်လုံးလုံးပြီး
တော့ဘောခေါ်လိုက်ဓာတ်တော့ဘောလဲချင်းအရှင်ရောက်လာကလည်းနားမလဲဘူးလားနားလဲဘာဖြစ်လို့လဲဓာတိလေးပါးဒီဥပါဒယုတ်နဲ့ကင်းလို့မရဘူးဥပါဒယုတ်ဟာလည်းဓာတိလေးပါးနဲ့ကင်းပြီဘယ်လို့မှမဖြစ်ဘူးဒါယုတ်ကလကိုမြင်လို့ယုတ်ကလကိုတက်ခွင်းနှိုင်းပြီဆိုရင်ဒီအဆင့်ကနားလဲသွားတယ်ခုရှင်ရောက်လာကယုတ်ကလတွေကိုတက်ခွင်းနှိုင်းယုံနေတာမှကဒီယုတ်ပရမတရားတွေကိုအတိတ်ကပြစ္ဆုတ်ပန်ဆိုတဲ့ကာလသုံးပါးဣဇ္ဇဒမိတာခေါ်တဲ့တဏ္ဏနှစ်ပါးအတွင်းမှာသတိတိကျလက္ခဏာ၏သုံးတာတင်ပြီးတော့ဝိပဿနာရှုနေတဲ့သူတော်ကောင်ဖြစ်နေကြတယ်ဖြစ်နေခြင်းကြောင့်သူကနားလည်ပြီးသားပုဂ္ဂိုလ်ဖြစ်တယ်နားလည်ပြီးသားပုဂ္ဂိုလ်အချင်းချင်းစကားပြောတာဟာနားမလည်တဲ့ပုဂ္ဂိုလ်အချင်းချင်းစကားပြောတာနဲ့တူနိုင်ပါမလားမတူနိုင်ဘူးဒါကတော့သဘောပေါက်ဖို့လိုတယ်နော်ဒါကြောင့်ချင်းရှင်မဂ္ဂိသိကိုယ်တော်များကလည်းအဲ့ဒီလိုပေါ့တခါတည်းဘုရားရှင်ဒီနားလည်နေတဲ့သူတော်ကောင်းတရားနာပရိသတ်ကတရားလာပြီးနာခံနေတဲ့ယောဂီကနားလည်တဲ့ယောဂီဖြစ်ခဲ့ရတခါတည်းအခုလိုပေါ့အာဃာတတက်ခဲ့သူတစ်ခုလောက်ကိုပဲရှုဖို့ရန်အတွက်ညွှန်ကြားပေးလိုက်ဘာဖြစ်လို့လဲဒီလိုရှုပါလို့အာဃာတတက်ကိုမြင်အောင်ရှုပါဆိုရင်ဥပဒေဥဒ္ဓေအလုံးကိုရှုပါလို့ပြောတာနဲ့အတူတူပဲဆိုတာရှင်ရဟုလာကသိလဲသိတယ်ရှုလဲရှုတတ်နေတယ်အဲ့ဒါကြောင့်ဘုရားရှင်ကအကျဉ်းချလိုက်တယ်